Welcome to the Voice of America in Burmese. မင်္ဂလာနံနက်ခင်းပါခင်ဗျာတော်ရရှိများရှင်လန်းချမ်းမြေကြပါစေ VOA American တန်ကနေ2018ခုနှစ်မတ်လ15ရက်ကြာတာပတိနေ့နံနက်ခင်းအစီအစဉ်လေးကို American ပြည်ထောင်စုမြို့တော် Washington DC ကနေဓာတ်ရိုက်ထုတ်လွှင့်ပေးနေပါပြီ။ဒိုင်းနိုမီတာ32 40 48တို့ပြင် VOA Facebook စာမျက်နှာဖြစ်တဲ့ VOA Burmese News မှာလည်းအချိန်နဲ့တပြေးညီနားဆင်နိုင်ပါတယ်ခင်ဗျာ။ကျွန်တော်ဆက်မိုးပြီးတော့ခင်ဗျာအခုနံနက်ခင်းအစီအစဉ်လေးကိုတာဝန်ယူတင်ဆက်ပေးပါပါမင်္ဂလာပါရှင်ကျွန်မကခင်ဗျာတက်ပါဒီမနက်ခင်းသတင်းတွေကိုကိုကြော်ကြော်သိနေအတူကြီးညာပေးမှာပါတနက်ကင်ကျန်းဖက်မှုကိုအမေရိကန်ထွက်တော်ကကင်ကွယ်ဖို့ပြက်ကွက်ခဲ့တဲ့အတွက်တောင်းနေချေတဲ့အကြောင်းသားတွေဆန္ဒပြပါလေဗြိတိန်မျိုးပေါ်မှာရုရှားတို့အစိမ့်နဲ့ရုရှားတရှူတိုက်ခိုက်မှုအတွက်ရုရှားတန်ရာရှိ20ကျော်ကိုဗြိတိန်ကနှင်ထုတ်လိုက်ပါလေရခိုင်ပြည်ပကနဲ့ဆင့်လွယ်ပြီးတန်ရာရှိသူ400နီးပါးကိုဖမ်းဆီးဒီမှာအစိုးရကဖမ်းဆီးအရေးယူထားပါလေဒီလိုထူးခြားတဲ့သတင်းလေးတွေကြားမှာပါကိုဆောင်မိုးရေဟုတ်ကဲ့ကောင်းပါပြီခင်ဗျာသတင်းတွေကြီးညာပြီးနာဆင်ကြရမယ်တရင်လွှာတွေထဲမှာဆိုရင်တော့ There is likelihood that crimes under international law has been committed but that needs to be called အဲ့တော့ရခိုင်ပြည်နယ်အတွင်းစစ်တပ်ရဲ့လူခွင့်ရချိုးဖောက်မှုတွေဟာနိုင်ငံတကာဥပဒေအရရာဇဝတ်မှုမျှော်လင့်တဲ့အကြောင်းကုလသမဂ္ဂအချက်အလက်ရှာဖွေရေးအဖွဲ့ရဲ့အကြီးအကဲရဲ့ပြောဆိုချက်ဖြစ်ပါတယ်အပြည့်စုံကိုနောက်ပိုင်းမှာဆောင်မြောနာဆင်နိုင်ပါတယ်အဲ့ဒါပြင်ဒေါက်တာအေးမောင်နဲ့စာရေးဆရာဝင်းဟင်အောင်တို့ကိုတရားစွဲထားတဲ့အမှုပေါ်သဘောထားအမြင်လေးရှမ်းနဲ့ပလောင်လက်နက်ကိုင်အဖွဲ့တွေကြားမှာဖြစ်နေတဲ့တိုက်ပွဲတွေရွာသားတွေထိခိုက်ဒေဆုံးနေရတဲ့အကြောင်းနောက်ပြီးတော့မြောက်ကိုရီးယားကလူခွင့်ရချိုးဖောက်မှုတွေကိုကုလသမဂ္ဂကစောင့်ကြည့်မှတ်တမ်းပြုစုနေတဲ့အကြောင်းစတာတွေကိုတင်ဆက်ပေးဖို့ရှိသလိုအပတ်စဉ်ကဏ္ဍတွေကိုလည်းထုတ်လွှင့်ပေးဦးမှာဖြစ်ပါတယ်အခုတော့ထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုဒေါခင်မျိုးတက်နဲ့ကိုချော်ချော်သိန်းတို့ကအကြီးညာပေးကြပါလိမ့်မယ်ခင်ဗျာတနက်ကင်ကျန်းဖက်မှုကိုလွှတ်တော်ကနေတိုက်ရိုက်ကင်ကွယ်ဖို့အတွက်တက်ကွက်ခဲ့တယ်မို့အမေရိကန်နိုင်ငံတဝန်းတောင်းနေချေတဲ့အကြောင်းသားတွေဟာဗိုလ်တပ်ခုနေမှာထိတက်ဆန္ဒပြခဲ့ကြပါလေ။အကြောင်းသားအများပြားကတော်လောက်ပြီး enough is enough ဆိုတဲ့ကြွေးကြော်သံတွေအော်ဟစ်ပြီးသူတို့စာတင်ချောင်းတွေကနေထွက်ပြီးဆန္ဒပြတာပါ။အကြောင်းပေါင်း 3,000 လောက်မှာဒေတာဆန်းတော်ချိန်မနဲ့10နာရီမှာစဆန္ဒပြတာပါ။လွန်ခဲ့တဲ့တစ်လဗိုလ်တပ်ခုနေအဲ့ဒီအချိန်က Florida ပြည်နယ် Parkland က Majority Stoneman Douglas အထက်တန်းကျောင်းမှာတနက်နေ့ပြစ်ခတ်မှုကြောင့်တေဆုံးရသူ18ဦးအတွက်တဦးကို10မိနစ်ကြာနဲ့18မိနစ်ကြာအထိမ်းအမှတ်လုပ်ခဲ့ကြတာဖြစ်ပါလေ။တချို့အကြောင်းသားတွေကတော့ American မျိုးသား Rifle တဲ့ NFA ကိုရှုံချတဲ့အနေနဲ့ကျွန်တော်တို့ရဲ့သွေးတွေခမည်းတော်လက်မှာဆွန့်ပယ်နေပြီလို့အဓိပ္ပာယ်ရတဲ့စာတမ်းတွေကန်ဆောင်ဆန္ဒပြကြပါတယ်။တချို့ចောင်းသားတွေကတော့နောက်တစ်ခါចောင်းတွင်အများပြားတည်ဆောက်မှုမှာသူတို့များသားကောင်ဖြစ်နေမလားလို့ပြောဆိုကြပါတယ်။ Washington DC ကအလွှတ်တော်ရှေ့မှာလည်းဆန္ဒပြမှုတွေရှိတယ်လို့အဲ့ဒီမှာတော့ Democratic Party အနည်းစုအမတ်များခေါင်းဆောင် Nancy Pelosi ကဆန္ဒပြသူတွေကိုကြိုဆိုခဲ့တာပါ။သမ္မတအင်ဗျူရှေ့မှာတော့ចောင်းသားတွေကအင်ဗျူကိုကြောခိုင်းပြီးတိတ်ဆိတ်မှုနဲ့ဆန္ဒပြပါတယ်။အင်ဗျူထဲမှာတော့သမ္မတ Donald Trump ရှိမနေပါဘူး။ကျောင်းဆရာရင်းမိပါတွေနဲ့အုပ်ချုပ်ရေးတာဝန်ရှိသူအများပြားကလည်းခုလိုဆန္ဒပြမှုမှာပါဝင်ခဲ့ပေမဲ့တချို့ကျောင်းတာဝန်ခံတွေကတော့ခွင့်ပြုချက်မယူဘဲစာသင်ခန်းကထွက်သွားသူတွေကိုအရေးယူမယ်လို့တတိပေးပါတယ်။ဗိုလ်တပ်ခုနေမှာပဲကျောင်းလုံးကျွင်းဆန်ရံမငွေတိုးချပေးဖို့ပြဋ္ဌာန်းချက်ကိုအောက်လွှတ်တော်အမတ်တွေကတခဲနဲ့အတည်ပြုပေးခဲ့ပါတယ်။အဲ့လိုမျိုးကျောင်းသားတွေစုဝေးဆန္ဒပြခဲ့ကြတဲ့ဖြစ်ရဲ့အစဖြစ်တဲ့ Florida ပြည်နယ်ကကျောင်းတစ်ကျောင်းမှာပြီးခဲ့တဲ့လကတနက်နေ့ဝင်ပစ်ခဲ့တဲ့ Nicholas Cruz နဲ့ပတ်သက်တဲ့တက္ကသိုလ်တလေလေတတိပေးချက်တွေပေါ်အရေးယူလို့ဆောင်ဖို့ပြတ်ကွက်ခဲ့တဲ့အတွက် FBI တာဝန်ရှိသူတွေကိုအမေရိကန်လွှတ်တော်အမတ်တွေကအပြင်းအထန်မေးခွန်းထုတ်ပါတယ်။ကျောင်းသားတွေကတနက်ကင်ဆောင်ခွေးနဲ့ပတ်သက်ပြီးတော့ကန့်ကွက်ဆန္ဒပြကြတဲ့တနေ့တည်းမှာပဲလွှတ်တော်မိုက်လိုမေးခွန်းထုတ်တာပါ။ FBI ဟာသက်ဆိုင်ရာဒေသကဥပဒေစိုးမိုးရေးပိုင်းတာဝန်ရှိသူတွေနဲ့ဆက်သွယ်ခဲ့ဖို့မရဘူးလို့အတက်လွှတ်တော်တရားစီးဆိုင်ရာကော်မတီဥက္ကဋ္ဌ Iowa ပြည်နယ် Republican တက်လွှတ်တော်အမတ် Chuck Grassley ကပြောပါတယ်။ဥပဒေစိုးမိုးရေးအစဉ်တိုင်းမှာရည်ရွယ်လှုံ့ဆော်ဖို့အင်မတန်ဆိုးရွားစွာပြတ်ကွက်ခဲ့တာကြောင့်ဒီတနက်နဲ့ဖြစ်တဲ့ဖြစ်ရဖြစ်သွားစေနိုင်တာဖြစ်ပြီးအဲ့ဒီဟာကွက်တွေကိုပိတ်နိုင်မဲ့နီလန်ရှာရပါမယ်လို့ Texas ပြည်နယ် Republican ထက်လွတ်တော်မှ John Cornyn ကပြောပါတယ်။ဗြိတိန်ရေပေါ်မှာရုရှားတရှိုးဟောင်း Sergey Skripal နဲ့တမိဖြစ်သူ Yulia တို့ကိုရုရှားလို့အာယုံကျော်ထိခိုက်စေတဲ့အစိတ်တုံးပြီးတိုက်ခိုက်မှုဘယ်လိုဖြစ်ပွားခဲ့လဲဆိုတာဖြေရှင်းပေးဖို့ရုရှားကိုတောင်းဆိုရတဲ့ပတ်သက်ပြီးတုံ့ပြန်မှုတစ်ခုမှမရှိတဲ့အတွက်ရုရှားတန်မှုထမ်း23ကိုဗြိတိန်ကနှင်ထုတ်တာအပောင်းဝင်အရေးယူတုံ့ပြန်မှုတွေလုပ်လိုက်ကြောင်းဗြိတိန်အစိုးရကကြေညာပါတယ်။အရေးယူမှုတွေကိုဗြိတိန်အောက်လွှတ်တော်မှဝန်ကြီးချုပ် Theresa May ကကြေညာတာပါ။ဗြိတိန်ပေါ်တခြားအစိုးရတစ်ချက်ကဦးစီးပြီးရန်လိုတဲ့လုပ်ရမှု
ကာကွယ်ဖို့အတွက်ဥပဒေမူကြမ်းချက်ကိုသူမအစိုးရဘက်ကရေးဆွဲမှာဖြစ်ကြောင်းနဲ့တချို့လှုပ်ထောက်လန်းမှုတိုက်ဖျက်ရေးကိုလည်းလှုပ်ဆောင်သွားမယ်လို့ပြောပါတယ်။အခုအရေးယူခဲ့တဲ့အထက်မှာမက်ဂနက်စကီပုံစံဥပဒေကိုပြင်ဆင်မှုတွေလုပ်ပြီးလက်ခံထားတာမှာရုရှားကလူခွင့်ရေးချိုးဖောက်သူရဲ့ပိုင်ဆိုင်မှုတွေကိုထိန်းချုပ်ခွင့်ရှိတယ်လို့ဗြိတိန်နဲ့ရုရှားနိုင်ငံသားတွေကြားအစ်မရရှိခ
Sette, Siki, Sushin, Ningaging, and Sabi, Yedra, and Nazon, Nanto, Canaraba. Rashalo, Novi Chok, I am Jotty Gazette, Sik don't take him, Balu Picares, Rashim Piabu, Britain Sua got down so gave him, Rashabega, Bama, Shimabia Garrett, and Tiki Sama, Rashasua, Patemu, Shirelu, Britain as to say, Jedin, but the Pira, don't be a Shinemu, the Kumamalope, Liza, Mulonga, Mashijan, Rashaga, Piata, Kerelu, British, Winjo, Miga, Piobari. အမေရိကန်လူမီနီယာဒုံကိုလေပေါ်အခွန်တင်းကြမယ်လို့သမ္မတတော်နဲ့ထရမ့်ပြင်ညာပြီးခဲ့ကအစမပြေဖြစ်နေတယ်။အက်တလန္တိတ်တမိုးတရားဟိုဘက်ဒီဘက်နိုင်ငံတွေအကြားကာလတာရှည်ရှိခဲ့တဲ့ဆက်ဆံရေးကိုထိန်းသိမ်းသွားဖို့ဥရောပသမဂ္ဂ EU ကောင်ဆောင်ဒေါ်နယ်ဒ်တတ်စ်ကသမ္မတထရမ့်ကိုတောင်းဆိုလိုက်ပါတယ်။သူစင်နွှဲခြင်းတွေပုံရတဲ့ကွန်ဒွေးစ်ပွဲဖြစ်မဲ့အရေးစားပူးပေါင်း
ကျွန်တော်တို့နိုင်ငံပေါ်မမျှတတဲ့ကုန်သွယ်ရေးနည်းလမ်းတွေအများပြားရှိနေတာကိုမျက်ကွယ်ပြုမထားနိုင်ဘူးလို့ဗိုလ်ကြီးနေမှာပဲသမ္မတထရမ်ကထွတ်တာလူမှုဆက်သွယ်ရေးမီဒီယာမှာရေးပါသေးတယ်။အမေရိကန်လူမျိုးရေးကိုကာကွယ်ဖို့အခွင့်အတင်းချက်ဖို့လိုအပ်တယ်လို့သမ္မတထရမ်ကစက်ပြောနေပေမဲ့ထရမ်ရဲ့ယူဆချက်ဟာအကွက်ချလှည့်စားချက်တသက်ပဲလို့ EU ကုန်သွယ်ရေးကော်မရှင်နာမင်းကြီးဆီစီလီယာ
머스롬과 묘바리. 뉴욕 아메리칸스 문해파 미마바다 시즈미구 문해 6나이가니 코나이티 사이도미다 32 킬로하츠 933나 사이도미다 40 킬로하츠 943냐 사이도미다 48 킬로하츠 6753냐네 두디아 나이구와마 사이라미다 190 킬로하츠 7505루가니 그 토렌비니바레 문해 10나이가니 코나이티 변레 토렌제구로 사이도미다 20 25 32루가니 그 파이나스나이바레 VOA American တိုင်းက American တိုင်းကို ဆက်လက်ကျင်းပနေပါတယ်။ ရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့ပဋိပက္ခနဲ့ဆက်နွယ်ပြီး မြန်မာတပ်မတော်ကတိုင်းမှုတုကိုအရေးယူထားတယ်လို့ကျူးလွန်သူတွေအဖြစ်တမ်းမြတ်ရှိသူလေးယာနီးပါးကိုလည်းဖမ်းဆီးအရေးယူထားတယ်လို့နိုင်ငံတော်တိုင်ပင်ခံရုံးညွှန်ကြားရေးမှူးချုပ်ဦးစောထေကပြောပါတယ်။ဗိုလ်ထူးနေ့ကနေပြည်တော်မှာနိုင်ငံတကာတန်တမာနေနဲ့သတင်းမီဒီယာတွေကိုမြန်မာစုကနိုင်ငံခြားရေးပြန်ကြားရေးလူသားချင်းစာနှုန်းကိုဆိုင်ရာအကူအညီပေးရေးနဲ့ပြန်လည်နေရာချထားရေးဌာနတွေကတာဝန်ရှိသူတွေ
ဒီမှာအစိုးရရဲ့လုပ်ရဟာအမေရိကန်လူသားတွေနဲ့ကုန်ထုတ်လုပ်ငန်းကိုထိခိုက်နေတယ်လို့ဆိုပါတယ်။ကမ္ဘာကုန်သွယ်ရေးဖွဲ့ WTO မှာအိန္ဒိယဆိုရရဲ့လုပ်ရဟာအမေရိကန်လူသားတွေနဲ့ကုန်ထုတ်လုပ်ငန်းကိုထိခိုက်နေတယ်လို့ဆိုပါတယ်။ကမ္ဘာကုန်သွယ်ရေးဖွဲ့ WTO အပါအဝင်ရနိုင်တဲ့များနီလန်အားလုံးကနေတဆင့်တိုးတက်အောင်လုပ်ချင်ရခြင်းကျွန်တော်တို့ရဲ့ကုန်သွယ်ရေးဆိုင်ရာသဘောတူညီချက်တွေအကြောင်းအမေရိကန်ရဲ့အခွင့်အရေးတွေကိုအပြင်းထန်ကာကွယ်ခြင်းအပြင်မြတ်တာပြီးအပြန်အလှန်ဖြစ်တဲ့ကုန်သွယ်ရေးကိုဝန်ယူအပါအဝင်ရနိုင်တဲ့များနီလန်အားလုံးကနေတဆင့်တိုးတက်အောင်လုပ်ချင်ရခြင်းကျွန်တော်တို့ရဲ့ကုန်သွယ်ဘက်တွေတာဝန်ခံမှုရှိစေရေးအမေရိကန်ကုန်သ
Pakistan Shibai, Rewan Tetaga, Yesakanta Kuma, Bodupuniga, Adegambon, Pokamu, the Kup, Chipwa Kerry, Lugo Yakimene, Tesongi, Nasejo, Tanayabai, Lahomu, Sensebon, Tetarima, Gulu, Takaimu, Toya Limashibao, Tesong Tanayadu, Nyazu, and Longjoni Tawan, Tansongi, the River, Ari Deta, Yeva, Sisi, Leto, Yashijo, Hida, Ashraf Karo, Dirida, Mabadai, Puero, the Kup, Jempa, Bushiram, Lugon, Chowdong, Lioni, Rapipi, Saikan, Lari, Adegambon, Quetamaha, Payaburigo, တိုက်ခိုက်ဖို့ပြစ်မှတ်ထားတယ်လို့ပြောပါတယ်။ဘုံခွတ်တိုက်ခိုက်သူကသူ့ကိုယ်မှာဝတ်ဆင်ထားတဲ့အင်ဂျီကအသေးခံဘုံစနစ်တန်ဖြုတ်ဖို့လုပ်နေခြင်းမှာရေစခန်းတာဝန်ကျရဲတွေကတားဆီးဖို့စူးစမ်းခဲ့ပါတယ်လို့လည်းပြောပါတယ်။အဲ့ဒီမှာတွေ့ရတဲ့အသေးခံဘုံခွတ်သူရဲ့ခန္ဓာကိုယ်ပိုင်းဆိုင်တွေကလည်းသူ့ဘသူဆိုတာသိရဖို့အတွက်စုံစမ်းနေတယ်လို့ပြောပါတယ်။ဒီဘာသာရေးစုဝေး
Spain La Liga အသင်း Barcelona နဲ့ England Premier League အသင်း Chelsea တို့ဒုတိယ ကြော်ပွဲ မှာ Barcelona က 3 ဂိုး မရှိ နဲ့ အင်္ဂွင် မှာ နိုင်ရာ သွား ပါတယ် Barcelona တွေ ဂိုး တွေ ကို Barcelona နဲ့ Argentina ဘောလုံး star Messi က 2 ဂိုး သွင်း ပြီး Dembélé က 2 ဂိုး သွင်း ခဲ့ ပါတယ် ပထမ ကြော် Chelsea ကွင်း မှာ တော့ က 2 ဂိုး စီ နဲ့ တည်ရကြ ထားတာ ကြောင့် ဒီ ဒုတိယ ကြော်ပွဲ ပြီး မှာ Barcelona က 2 ပွဲပေါင်း 4 ဂိုး 2 ဂိုး နဲ့ quarter final ကို တက်သွား ပါပြီ အစောပိုင်း ကစားတဲ့ Bayern Munich နဲ့ Bayer Leverkusen ပွဲမှာ Bayer က 3 ဂိုး 2 ဂိုး နဲ့ နိုင်တာ ကြောင့် 2 ပွဲပိုင်း 8 ဂိုး 2 ဂိုး နဲ့ quarter final ကို တက်သွား ပါတယ် အခုဆိုရင် 16 သင်း ရှုံးထွက် ပွဲတွေ အားလုံး ပြီးသွားပြီ ဖြစ်ပြီး quarter final ပွဲစဉ်တွေ ကို မတ်လ 16 ရက်နေ့ မှာ မင်းနဲ့ ရွေးချယ်မှာ ဖြစ်ပြီးတော့ April 3 ရက်နေ့မှာ ပထမ ကြော်ပွဲပြီး စတင် ရှင်းလင်း ကစားကြမှာ ဖြစ်ပါတယ် တရုတ်သင်းကုန်တွေပေါ်မှာ ဒေါ်လာ ဘီလီယံ ပေါင်းများစွာ အခွန်တင်းချက်ဖို့အတွက် သမ္မတ Donald Trump ကစဉ်းစားနေပြီး ဒီဒီကိန်းတော့ အထူးသဖြင့် နည်းပညာနဲ့ ဆက်သွယ်ရေးဆိုင်ရာ ကုန်ပစ္စည်းတွေပေါ်မှာ ချမှတ်လိမ့်မယ်လို့ သတင်းဌာနတွေမှာ ရေးပါတယ် တရုတ်ကုန်ပစ္စည်း 100 လောက်အထိ အပေါ် အခွန်ပိုချဖို့အတွက် သမ္မတ AU ကစဉ်းစားနေတယ်လို့ အစိုးရ အဖွဲ့ရင်း ဒီကိစ္စဆွေးနွေးမှုနဲ့ နီးစပ်သူတဦးက AFP သတင်းဌာနကိုပြောပါတယ် အခွန်ငွေပမာဏ အတိအကျကိုတော့ အတိမပြည့်ပါသေးဘူးလို့ ဆိုပါတယ် ကုန်သွယ်ရေးစစ်ပွဲဖြစ်မဲ့အရေးဆိုးရင်နေကြတာကြောင့်ဗိုလ်ဖူးနေမှာအမေရိကန်အစုရှယ်ယာဈေးတွေကျပါတယ်။ဒေါင်းဂျွန်းစ်အစုရှယ်ယာဈေးဟာ 로빈야리고피နှိပ်တဲ့မြန်မာအစိုးရတပ်တည်းရဲ့လူခွင့်ရေးချိုးဖောက်ကျူးလွန်တဲ့လုပ်ရည်ဒီဟာနိုင်ငံတကာဥပဒေအရရာဇဝတ်မှုမြောက်တယ်လို့ယူဆနိုင်ပွဲရှိတဲ့အကြောင်းမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအချက်လက်ရှာဖွေရေးအဖွဲ့အကြီးအကဲကပြောဆိုလိုက်ပါတယ်။မြန်မာအစိုးရဘက်ကပြောကြားချက်တွေကိုသူတို့ရဲ့အစီရင်ခံစာထဲမှာထည့်သွင်းနိုင်ဖို့လဲကုလသမဂ္ဂအချက်လက်ရှာဖွေရေးအဖွဲ့နဲ့မ
ေးကောင်းစီညီလာခံကိုတက်ရောက်လာတဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအချက်လက်ရှာဖွေရေးအဖွဲ့ဥက္ကဋ္ဌမာဇူကီဒရက်စ်မန်ကကုလသမဂ္ဂသတင်းဌာနနဲ့အင်ကာနီကတွေ့ဆုံမေးမြန်းခဲ့မှာအဲ့ဒီလိုပြောဆိုခဲ့တာပါရခိုင်ပြည်နယ်မြောက်ပိုင်းမှာလူခွေရေးချိုးဖောက်မှုတွေကိုပြင်းပြင်းထန်ထန်ကျူးလွန်ခဲ့တဲ့ဆိုတဲ့ဆွဆွဲချက်တွေနဲ့ပတ်သက်လို့သူတို့ရရှိထားတဲ့အချက်လက်တွေအရနိုင်ငံတကာဥပဒေအောက်မှာရာဇဝတ်မှုမြောက်တယ်လို့ယူဆနိုင်ပွဲရှိနေကြောင်းသူကအခုလိုပြောပါတယ် There is likelihood that crimes under international law has been committed but that needs to be qualified နိုင်ငံတကာဥပဒေအရရာဇဝတ်မှုတွေလို့ယူဆနိုင်ပွဲရှိနေပါတယ်ဒါပေမဲ့ဒီဥပဒေကိုချိုးဖောက်ပြီးရာဇဝတ်ကျူးလွန်မှုတွေဖြစ်ခဲ့တယ်လို့တိကျတဲ့အသုံးအနှုန်းတွေအချက်လက်တွေထပ်ပြီးရှာဖွေဖို့လိုနေပါတယ်။ဆိုတော့ကျွန်တော်တို့လည်းဒီအဆင့်မှာပဲရှိပါသေးတယ်။အချက်လက်တွေရှာဖွေစုဆောင်းနေတဲ့ကဏ္ဍဦးအဆင့်မှာပါ။လာမယ့်စက်တင်ဘာလအထိကျွန်တော်တို့အဖွဲ့အနေနဲ့ပူပေါင်းဆောင်ရွက်တာအချက်လက်ရှာဖွေစစ်စစ်တာစတာတွေကိုအဓိကထားလှုပ်ဆောင်သွားမှာပါ။ရခိုင်ပြည်နယ်မြောက်ပိုင်းကဖြစ်ရပ်တွေနဲ့ပတ်သက်လို့မြန်မာအစိုးရကိုယ်တိုင်ထုတ်ပြန်တဲ့ကြေညာချက်မှလည်းကျူးလွန်သူတွေကိုပြစ်ဒဏ်ကကင်းလွတ်ခွင့်ပေးမှာမဟုတ်ဘူးလို့ဖော်ပြထားပါတယ်။ဒါကြောင့်တကယ်လို့ပုဂ္ဂိုလ်တဦးချင်းစီဒါမှမဟုတ်အဖွဲ့အစည်းလိုက်ဒါမှမဟုတ်အစင်းမြင့်တာဝန်ရှိသူတွေတောင်ပါဝင်ပတ်သက်နေတယ်လို့တပ်တွေအထောက်အထားတွေထွက်ပေါ်လာခဲ့ရင်မြန်မာအစိုးရဘက်ကအပြစ်ပေးအရေးယူမယ်လို့သူတို့မျှော်လင့်နေတဲ့အကြောင်းဒရုစ်မန်ကပြောပါတယ်။အခုလိုကုလသမဂ္ဂအချက်လက်ရှာဖွေရေးအဖွဲ့အနေနဲ့တွေ့ရှိတဲ့ရလဒ်တွေအရရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်နိုင်ခြေလူမျိုးတုံးတပ်ဖြတ်မှုဆိုတာဖြစ်ခဲ့သလားဆိုတဲ့မေးခွန်းကတော့ On the basis of methodological principles, we have deliberately refrained from ဒီပညာပိုင်းဆိုင်ရာနဲ့မူပိုင်းဆိုင်ရာအခြေခံပြီးဥပဒေနဲ့အညီသတ်မှတ်ချက်တွေဟာကုလသမဂ္ဂနဲ့ ICC နိုင်ငံတကာရာဇဝတ်ခုံရုံးတို့ရဲ့ပြဋ္ဌာန်းချက်တွေအတိုင်းဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ရဲ့အစီအစဉ်စာတစ်ခုလုံးပေါ်ယုံကြည်အားကိုးရမယ့်အပိုင်းကတော့
အချက်လက်တွေကိုအရင်သွားရှာပြီးမှဆုံးဖြတ်ချက်ချမှတ်ထားတာပါ။ကျူတင်သုံးသက်ကောက်ချက်ချတာမျိုးမလုပ်ပါဘူး။အချက်လက်တွေကိုကျူးစားရှာဖွေထားတာပါ။အခုလိုပြင်းထန်တဲ့လူခွေရေချိုးဖောက်မှုတွေဖြစ်ပေါ်ခဲ့တယ်လို့ဖော်ပြထားတဲ့အစီရင်ခံစာကိုမြန်မာအစိုးရဘက်ကငြင်းပယ်ခဲ့တဲ့အပေါ်မှာသူ့ရဲ့တုံ့ပြန်ချက်ကတော့ Well, here again, I think the facts are overwhelming. The voluminous. ဒါကြောင့်မြန်မာနိုင်ငံကိုတကယ်တမ်းမသွားဘဲနဲ့ကိုဘာတွေဖြစ်ခဲ့တယ်ဘာတွေဖြစ်နေတယ်ဆိုတာနဲ့ဆက်ဆက်တဲ့အချက်လက်တွေအများကြီးရှိပြီးသားပါ။ဒါကြောင့်အဲ့ဒီမှာဘာဖြစ်ခဲ့တယ်ဆိုတာနောက်ဆုံးစမ်းစစ်ချက်ချမှတ်ဖို့ရကျွန်တော်တို့အတွက်ပြဿနာမရှိပါဘူး။ သူတို့ဖွဲ့ရဲ့အစီရင်ခံစာအတွက်ပြည်စုံကျေပြန့်တဲ့တွေ့ဆုံမေးမြန်းမှုတွေလုပ်ခဲ့တယ်လို့ဘင်္ဂလားဒေ့ရှ်၊ထိုင်း၊မလေးရှား စားရနိုင်ငံတွေအပါအဝင်လူပေါင်း600ကျော်ကိုတွေ့ဆုံမေးမြန်းခဲ့တယ်လို့မာဇူကီဒရုစ်မန်ကပြောပါတယ်။အစီရင်ခံစာကိုလည်းဗက်ပေါင်းဆောင်ကနေတင်ပြထားတယ်လို့သူကဆိုပါတယ်။ဆက်လက်ပြီးတော့မြန်မာအစိုးရအနေနဲ့သူတို့နဲ့တွေ့ဆုံဖို့လဲမစ္စတာဒရုစ်မန်ကအခုလိုတိုက်တွန်းသွားပါတယ်။ Myanmar government would want to know the truth about this whole thing and so we would like to know the truth about this whole thing. ကျွန်တော်တို့နဲ့ပြည်စုံဖို့ပါသူတို့မှလည်းမြန်မာအစိုးရကိုတိုက်တွန်းချင်တာကကျွန်တော်တို့နဲ့ပြည်စုံဖို့ပါသူတို့မှလည်းကိုယ်ပိုင်အကြောင်းပြချက်တွေအခြေအနေရေးသားထားတာတွေရှိကောင်းရှိမှာပါဒါတွေကိုလည်းကျွန်တော်တို့အစဉ်အစားထဲမှာထည့်သွင်းဖော်ပြလို့ရပါတယ်မြန်မာနိုင်ငံမှာစစ်တပ်ကဆက်လက်ပြီးလွှမ်းမိုးချုပ်ကိုင်ထားတဲ့အခြေအနေဟာတကယ့်စိန်ခေါ်မှုအခက်အခဲဖြစ်နေတယ်လို့မြင်ကြောင်းမာ
ဒီနယ်ထဲမှာဖြစ်ခဲ့တဲ့လူခွင့်ရေးအခြေအနေတွေလောက်အတိုင်းအတာပမာဏနဲ့တယောက်မှုတွေမကြီးမားလာပေမဲ့ပုံစံစင်တူဖြစ်ပြီးတချို့လူခွင့်ရေးချိုးဖောက်မှုပုံစံမျိုးတွေကမြန်မာနိုင်ငံအနှံ့မှာဖြစ်နေတယ်လို့ပြောကြားသွားပါတယ်။လူခွင့်ရေးချိုးဖောက်မှုဆွဆွဲကြက်တွေစုံစမ်းဖို့သူတို့ဘက်ရဲ့တောင်းဆိုချက်ကိုမြန်မာအစိုးရကလက်မခံဘူးလို့လည်းလူခွင့်ရေးကောင်စီကိုပြောကြားခဲ့ပါတယ်ရှင်။ မင်းဂျင်းနဲ့ပြောပြသွားတာဖြစ်ပါလေခင်ဗျာဆက်လက်နားဆင်ရမှာတော့အမ်းမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်နဲ့စာရေးဆရာဝေဟင်အောင်တို့ကိုနိုင်ငံတော်ပုံကံမှုအပါအဝင်ပုံမှန်တုံးခုနဲ့တရားစွဲဆိုထားတာနဲ့ပတ်သက်ပြီးတော့စစ်တွေတရားရုံးမှာမနေ့ကထပ်မံပြီးတော့ရုံးထုတ်စစ်ဆေးခဲ့ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့စာရေးဆရာဝေဟင်အောင်ရဲ့ရှေ့နေဒေါ
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
ပြည်သူ့ကောင်းဆောင်မှ905ခါကမတရားတင်းဆက်သွယ်မှုအဲဥပဒေပုံမှန်စက်ခွန်1နှစ်တုန်းနဲ့ဖမ်းဆီးတရားစွဲဆိုခံထားရတဲ့အမ်းမြုံနယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်တာအေးမောင်နဲ့စာရေးဆရာဝန်ဟင်အောင်တို့ကိုမနေ့တုန်းကစစ်တွေတရားရုံးမှာရုံးထုတ်စစ်ဆေးခဲ့ပါတယ် မတရားတင်းဆက်သွယ်မှုအတွက်ရင်ဘက်ကတရားလိုပြတ်သက်တဲ့ဒုရဲမှုဦးကျော်နှုတ်ကိုစစ်ဆေးခဲ့ပြီးဒီဘက်မှာတော့နိုင်ငံတော်ပုံကံမှုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုတို့အတွက်တရားလိုပြတ်သက်တဲ့စစ်တွေခရိုင်အုပ်ချုပ်ရေးမှုဦးခင်မောင်ဦးကိုစစ်ဆေးခဲ့ပါတယ်2019ခုနှစ်ဒီဇင်ဘာလ15ရက်နေ့တုန်းကယတိတော်မျိုးမှပြုလုပ်တဲ့ရခိုင်နိုင်ငံတော်အချုပ်အခြာအာဏာကျဆုံးခြင်းအထိမ်းအမှ
ဒီနေ့ကျွန်တော်တို့ကဥပဒေနဲ့ညှိစွမ်းနေပြီးဒေါက်တာဝန်ရေးသုံးပါးကိုထိခိုက်နေတယ်လို့ဒီလိုပြသက်သေးပဲကထွက်ဆိုခဲ့တယ်လို့စာရေးဆရာဝန်ဟင်အောင်ရဲ့အမှုလိုက်ရှိနေတော်အင်းနုစိန်ကပြောပါတယ်။တနေ့တည်းတစ်ချိန်တည်းတနေ့ရက်မှာတယောက်တည်းကအကြောင်းချင်းရတစ်ခုတည်းပေါ်မူတည်ပြီးဟောပြောတာနဲ့ပတ်သက်ပြီးတော့အမှုတီးခြားခွဲတရားဆွဲဆိုဖြစ်ပေးတာကို ဒီဇဲဥပဒေကကန့်သက်ထားတယ်လို့လည်းရှင်းနေတော်အင်းနုစိန်ကဗီအိုအေကိုပြောပါတယ်။တနေ့ရက်မှာတနေ့ရက်မှာတယောက်ချင်းရဲ့တစ်ခုတည်းသောဟောပြောခြင်းအပေါ်မှာမူတည်ပြီးတော့နော်အမှုသုံးခွဲပြီးတော့ဆွဲထားတယ်။ဒါဥပဒေနဲ့မူးဆိုတဲ့ဆက်ကကျွန်တော်တို့ထူးကြရတယ်ရှိတယ်။ဥပဒေပိုင်းဆိုင်ရာထူးကြခြင်းရဲ့ဆက်ကဒါပဲ။မြောက်ဦးရေးခင်းတဲ့ပတ်သက်ပြီးဒီအမှုကိုတရားရုံးမတင်ခင်ကဒ
ma nengen o pongka mune sasabi saswe pyo cha lure dbo polwe nira le la twi shi ya de lo yakai myo ta party ANP ga chao phyu pi du lut do ko zle uba shin ga mat che pe ba de u min nai ye de song ba li shi ye song ba tong sao lut tin ne jino ai tong sao pha pu de ai ma nengen o pongka mu su le ha ne pat de pi lo highlight pe tha de ai na chang li pe tha ya ne ဒီဆက်ချပြီးတော့စဉ်းစားမယ်ဆိုလို့ရှိရင်တော့ဘူးရီမောင်ပေါ်မှာလက်ရှိအစိုးရကလည်း
ဒီနိုင်ငံတော်ကမှုနဲ့ဆက်သွယ်ပြီးတော့သူကဆိုဆိုပြောပြလူတဲ့သဘောပေါ်နေရလို့တော့ကျွန်တော်အဲ့လိုခံမှန်းတာပေါ့ဗျာရခိုင်ပြည်ချုပ်ချာအာဏာကျဆုံးတဲ့2003နှစ်ပြည့်အချိန်မှပွဲကျင်းပရေးနဲ့ပတ်သက်ပြီးအာဏာပိုင်တွေနဲ့ဒေသခံရခိုင်ပြည်သူတွေကြားအခြေအနေတင်းမာလာရတာကနေဇန်နဝါရီလ15ရက်ကရခိုင်ပြည်နယ်မြောက်ဦးမြို့ကခရိုင်အုပ်ချုပ်ရေးစခန်းရှိမှာတိခတ်မှုတွေဖြစ်ခဲ့
Akulo, Doctor A. Mondogo, Pansi Dia Sue Subo, Yakaimpine, Suya Puega, Sangue Keraba. Tigelo, Doctor A. Mounde, Saisia Wihia Nuha, Nanga no Tissa Paupia Ponga Mu, Pimu Saya Uri Boma, Dian Nasetti, Ka Gardone, Pimu Tensha Down CNJ Chakayamisui, Dayden T. CNJ Chapman Naimare. Mazizin, Pupia Dora Pibare, Dorasimakia, Dianda Lenaka and Puri Pijare. Domain Shambi Demolo, RCSS, SSE, the Umpalong, Tapu, DNA, Liru, Japi Boni, the C. Pripa Kajau. Shambi name, Yopan, Chong Mion, Tikamakna, Chong Mamune, Beka, Tira Dari, Tika, Tiso Muri, Ni Mila Muri, Pipuani Bare, Pigres Nigani, Dignity, Tai Pueri, Nepetati, Tika Jaso Muri, Shinidalu, Didagan, Tira Rigale, Tai Puepi Boya, Didagani, တင်းဆောင်ကြဘူးအခက်အခဲအခြေအနေဒီမှာရှိနေကြပါတယ်ဒီအခြေအနေကို ကျောင်းမင်းမျိုးစီဝိဒလူမှုကွန်ရက်တင်းတာဝန်ခံဦးတင်မောင်ဒိန်ကခုလိုပြောပါရယ်မနေ့ကအဲ့မှာမရောက်ဆုံးပြီးတော့မှတယောက်ကတန်ရရထားတယ်အဲ့ဒါဆုံးသွားတဲ့နှစ်ယောက်ကတော့မင်းပါရည်တဲ့တန်ရရလာရောက်ကြတယ်အဲ့ဒီဘုံစံမှန်လေးပေါ့အဲသူတို့အလောင်းကမကောင်းနိုင်ဘူးပြောတယ်အင်းလေလင်းကချောင်းရင်ကြီးတော့ထားတယ်ပြောတယ်မနေ့ကကျောင်းမင်းမျိုးနဲ့စော်ဖယ်ကြီးရွာတွင်လက်နေကြီးကြားရမှုကြောင့်ထ
ตัวที่มาพี่เดอไอ้มาพี่เดอาเซียนเซตพวกนี้มันเนี่ยเลยเลยจีนเนี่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 ยจ
มาลาเซียนนี่กันนี่ติงนี่ที่จังแม่มิวเนี่ยนำรูมิวเนี่ยเป็นมานับไปไต่บัวเชื่อปวนนี่เสียพี่ไต่บัวเส้นด้วยนับไปที่ใช้หมู่ชินีกูรอตามรองต่อไปเปลี่ยนใจยี่ยาสีปูมุตตาเจาะกับคู่รูปเยาว์เลยสำหรับที่เดินเซียนนี่มาดีอาเซียนเด็กก็ยังจะต้องจะต้องสร้างวิสุทธิ์เด็กก็ตัวลองตรงลองไปเลยเล่นเงี้ยลีเล่ตีสียี่อะไรกันนะสีเด็กก็จะมีแค่ยังไงใช่ไหมอาเซียนนี่มาดีลองลองไปเลยเล่นอะไร ยังเขาเรียกว่าหนูตัวอู่ดอกที่เขาหนูเรียกอะไรอย่างเงี้ยที่ลูกพี่บอกเนี่ยไต่บอกเรื่องเจ้าต่อไปจีว่าได้หรือฮะสิบเอ็ดเส้นช่างลูกจะเป็นแม่แล้วนักการยาสูตรเจ้าหลังจากไปมีเนี่ยเรื่องเจ้าต้องช่างผู้คนมาตามที่บุลูเจ้าไม่มีสิบเอ็ดลูกมุกุญย์ยี่เต็นตาวงค่ะอุติมังเดงอาคุลูเสพยาวาเลยที่บอกเจ้าไม่มีบุญเจ้าเนี่ย กองกอยาก็เสียงเงี้ยทำด้วยน้ำมาอาชีพปีชาสิเนี่ยน่ารักจังไอ้มาจนตั้งใจน่ารักสิไอ้กระดามมาเนี่ยตั้งแต่ช่วงสิเดือนไอ้ยาก็ตัวเจ้าแม่ที่ช่างลาเจนี่เลยเนี่ยลาเจนี่เราจะมาอุ้ยตัวเนี่ยกูนี่เจ้าเลยแต่พวกชิบวายาที่เราเป็นมีเนี่ยสอบเพียวตาดีกูแกสู้ไหนบุแต่สัญญาพวกสิ่งนี้หินนั้นมีสังเวชวาบุสิ่งนี้เดือดตัวก็สู้มาเลย มาลาเซียนี่ก็นำรูมิวเนี่ยเป็นชิบวากเรตไตปวยเจ้านาทีปันโซมังวาไม่ฮุยวากะเสียชีวิตตรงยาจ้าฮะมังสังจีวาพงศ์จังมาตัวยาคุลูนี้เสียชีวิตมาชีวิตมาเลยชั้นมีเนี่ยมีวันที่ได้มาตอนมาชั้นมีจำรอนเนี่ยตามรองต่อไปลูกจ้าอันนี้บ่าวยาเนี่ยมีปันใจมุกยาตนาเจ้านาท้องสังฆาคุณเนี่ยดูมีบาลานี่สักคนยังนี่ก็สายบีโร่นับเพื่อได้ไตปวยชิบวาลานี่เทวาเลย ตามไม่ใช่มีตำรวจมีมาสุยานเลยอันซีเอพี่ยันเล่มมาจิตุธาเรียกพ่อพี่ตามรองตาพ่อตีอันในลีกาโรอันซีเล่มมาจิตุบุตามรองกันเลยเล่มขันทีเดียวไปมาไม่พ่อวิ่งพี่บาร์เลยครับเนี่ย
ဒီမနက်ကတော့အင်တာနက်သုံးသူတွေကြားခြင်းနဲ့စားနေတဲ့Facebook လူမှုကွန်ရက်ဟာအမုန်းစကားတွေပြတ်ပွားအောင်ဖြန့်ချီရမှာအဓိကနေရာတစ်ခုဖြစ်လာနေတယ်လို့ကြွေးကြင်သူတွေကသတိပေးနေကြပါတယ်။ဒီမနက်ကသားတွေရဲ့လူမှုဘဝတနေ့တခြားနေရာယူလာနေတဲ့လူမှုကွန်ရက်တွေဟာအချိုးချဲ့အဖြစ်ကများနေပါသလား။အင်တာနက်နဲ့လူမှုကွန်ရက်တွေကိုအချိုးချောင်ဘယ်လိုသုံးကြမလဲဆိုတာတွေကို VOA ရဲ့စနေနေ့ည8:00နာရီလိုက်အစီအစဉ်မှာဆွေးနွေးကြရအောင်ပါရှင်။ပါဝယ်ဆွေးနွေးမေးမြန်းလို့သူတွေအနေနဲ့VOA ရဲ့ဖုန်းနံပါတ် 今年ニャダイアリーラインシーセンマパワインスウェネルドゥリビオイゴチェミセットイジャバルタマンビロタイトンアパレクニャアグロネガンダガダリンデポゴセバペンニョクコリアヤルクウインチョファムリアトゥトゥピンルダミョネリボチュウロネヤズウェムミョウナイナリゴサンチビロマッタンテメセネテテクウコラタマガガロッサウネビロアグロトーテムリヤシネビロコラタマガルクウインサンヤヨンガピョワレジェニバコラタマガヨンガネ ဒီရိုးရဲ့သတင်းတော့လီဇာရှလင်းပေးပို့ထားတဲ့သတင်းတော်ကိုဒေါခင်မျိုးသက်ကဆက်ပြီးတော့ပြောပြပေးပါလိမ့်မယ်ခင်ဗျာကုလသမဂ္ဂလူခွင့်ရေးကောင်စီကနေအနှင်းခဲ့တဲ့လုပ်ပိုင်ခွင့်အရမြောက်ကိုရီးယားနိုင်ငံတာဝန်ခံတာဝန်ယူမှုရှိစေဖို့အတွက်စီမံကိန်းကိုခေါ်တဲ့အစီအစဉ်ချက်ကိုစပြီးလှုပ်ဆောင်နေပြီလို့ကုလသမဂ္ဂလူခွင့်ရေးဆိုင်ရာယုံကပြောပါတယ်ဒီစီမံကိန်းအရအချက်လက်တင်ဆ
ဒီအစီအစဉ်ကိုဥဆောင်ဖို့အတွက်အဆင့်မြင့်ကျွမ်းကျင်သူတူကိုခန့်အပ်ဖို့ရှိတယ်လို့လူခွင့်ရေးဆိုင်ရာကုလသမဂ္ဂလက်ထောက်ကော်မရှင်နာမင်းကြီးကိတ်ဂဲမူကပြောပါတယ်။ဒါအပြင်ဆွစ်ဇာလန်နိုင်ငံဂျနီဗာနဲ့တောင်ကိုရီးယားနိုင်ငံကဆိုးမျိုးမှာအခြေစိုက်ပြီးတာဝန်ထမ်းဆောင်မဲ့ဝန်ထမ်းနောက်ထပ်၄ဦးကိုခန့်အပ်ဖို့လဲလှုပ်ဆောင်နေပြီလို့ပြောပါတယ်။ဒီအစီအစဉ်အတွက် computer အချက်အလက်တွေတင်စီတဲ့ဘဏ်ဖွင့်ပြီးစတင်လုပ်ဆောင်ရမှာဖြစ်ပါတယ်။ဒါဟာမြောက်ကိုရီးယားမှာကျူးလွန်တဲ့လူခွင့်ရေးဆိုင်ရာချိုးဖောက်မှုတွေအတွက်တရားလွတ်လပ်ပြီးပြည့်စုံတဲ့အချက်အလက်တွေကိုတင်စီပေးမယ်ပထမဦးဆုံးသောစနစ်ဖြစ်ကြောင်းလဲ Ms. Gilmore ကပြောပါတယ်။ It will bring together a wealth of information from a wide range of actors. It will be publicly available, allowing for comprehensive and annotated searching. ဒီကွန်ပျူတာဘဏ်ဟာကျေပြန့်တဲ့နေပယ်မျိုးစုံကလူအမျိုးမျိုးစီကနေရလာတဲ့အချက်လက်အများပြားကိုတစုတစည်းတဲ့သိမ်းဖို့လုပ်နိုင်မှာဖြစ်ပါတယ်။ဒါကိုလူတို့ပါကြည့်နိုင်ဖို့လုပ်ပေးမှာဖြစ်ပြီးအဲ့ဒီကနေအချက်လက်တွေကိုပြည့်ပြည့်စုံစုံရအောင်ရှာနိုင်မှာဖြစ်တယ်လို့အဲ့ဒီမှာမှတ်ချက်တွေလည်းရေးနိုင်ဖို့လုပ်ပေးမှာပါ။ဒါ့အပြင်ရာဇဝတ်မှုဆိုင်ရာဆွဲချက်တွေအတွက်လိုအပ
ဒီနေ့ကျွန်တော်တို့ကမြန်မာနိုင်ငံရဲ့ကိုရီးယားနိုင်ငံကိုတောင်းနေမြောက်ကိုရီးယားနိုင်ငံသားတင်ပွဲအတွင်းတောင်းနေမြောက်ကိုရီးယားနိုင်ငံသားတင်းမှမှုတွေရောဂါလာမှုကနေလူခွင့်ရေးဆိုင်ရာစိုးရိမ်မှုတွေနဲ့ပတ်သက်ပြီးမြောက်ကိုရီးယားအာဏာပိုင်တွေနဲ့တည်တည်ချာချာဆွေးနွေးနိုင်မယ်တခြားလမ်းကြောင်းတွေပွင့်လာနိုင်မယ်လို့မျှော်လင့်ထားကြောင်းနဲ့ Miss Gemuga ပြောပါတယ်သူရဲ့အဆုံးစွန်သောရည်မှန်းချက်ကတော့မြောက်ကိုရီးယားမှာလူခွင့်ရေးအချို့ပေါက်ခံရသူတွေအတွက် တရားမျှတမှုပေးနိုင်ဖို့ပဲဖြစ်ကြောင်းလည်းပြောပါတယ်။မြောက်ကိုရီးယားဘက်ကတော့ကုလသမဂ္ဂရဲ့အခုစီမံကိန်းနဲ့ပတ်သက်ပြီးတစုံတရာတုံ့ပြန်ပြောတာမျိုးမရှိသေးပါဘူး။ဒေါ်ကီမန့်တက်ပြောပြတော့တာဖြစ်ပါတယ်။ VOA American အတန်းရဲ့ကြာတာဝတိနေ့မနေ့ပိုင်းအစီအစဉ်လေးကိုမနေ့9နာရီထိဆက်လက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။ VOA ကအမေကတဆင့်ဝေဖန်အကြံပြုလိုတဲ့ဒေတာချင်းတောင်းကျင်ကြတယ်ဆိုရင်ကျွန်တော်တို့ရဲ့အီးမေးလ်လေးစာက burmese@voanews.com ကိုဆက်သွင်းနိုင်ကြပါခင်ဗျာ။ VOA မြန်မာပိုင်းရဲ့အသံလွှင့်အစီအစဉ်တွေကိုဒီနေ့ကိုငါးချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနေ့ပိုင်း6:00ကနေ9:00အထိလိုင်းဒိုမီတာ32၄၀၄၈အပြင်ဒုတိယနာရီဘက်မှာလိုင်းလက်မီတာ190မှာပါနားဆင်နိုင်ပြီးဒီအစီအစဉ်ကိုမနေ့8:00ကနေ9:00အတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်။ညနေခင်းအစောပိုင်း 6:00ကနေ9:00အထိအစီအစဉ်ကိုတော့လိုင်းဒို19 25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ည
ညပိုင်း9နာရီကနေ10နာရီအထိအစီအစဉ်ကိုတော့ラインဒို1925 32နဲ့စနေတနင်္ဂနွေမှာラインလက်မီတာ190ကပါဆန်းယူနားဆင်နိုင်ပါတယ်။ဒီည9နာရီအစီအစဉ်ပြပချင်းည10နာရီမှာラインဒိုမီတာ2532နဲ့ラインလက်မီတာ190ကနေပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်။VOA မြန်မာပိုင်းအစီအစဉ်လေးနဲ့အတန်လွင့်မီတာကီလိုဟတ်အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။မင်္ဂလာပါခင်ဗျာ။အခုဆိုရင်မြန်မာစံတော်ချိန်မနေ့6နာရီခွဲရှိပါပြီ။တော်တော်ရှင်တို့နားဆင်နေကြရတာကတော့ VOA မြန်မာပိုင်းအစီအစဉ်ရဲ့ကြာသပတေးနေ့မနေ့ဖက်ထုတ်လွှင့်ချက်တွေပဲဖြစ်ပါတယ်။လိုင်းနိုမီတာ3240တို့ပြင်လိုင်းလက်မီတာ190 kHz 1505တို့ပါတူးချက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်။အခုဒုတိယပိုင်းနိုင်ငံရေးအစီအစဉ်မှာကမ္ဘာသတင်းမီဒီယာတွေဘောကမြန်မာနိုင်ငံအကြောင်းကောက်နှုတ်ချက်နောက်ပြီးတော့အင်္ဂလိပ်စာသင်ခန်းစာသူယုံကြည်ရာစတဲ့ခဏတွေနဲ့အတူအာနာရှိတဲ့လူတွေငွေရှိတဲ့လူတွေအမေရိကန်ဖြစ်ဖြစ်ရုရှားဖြစ်ဖြစ်လာအိုဖြစ်ဖြစ်အနည်းနဲ့အများတော့ဗဒတ်တာ rule of law ဘယ်လိုသင်ပြောဆိုတော့လဲဒါကတော့အပတ်စဉ်ထုတ်လွှင့်ပေးနေတဲ့မြန်မာရေးသုံးသပ်ချက်အစီအစဉ်ကိုတင်ဆက်တဲ့အခါမှာအပြည့်အစုံကြားကြဖို့ရှိပါတယ်အခုရင်ဆုံးတော့ကမ္ဘာသတင်းမီဒီယာတွေကမြန်မာနိုင်ငံအကြောင်းကောက်နှုတ်ချက်တွေကိုမူလအပေါ်မပြည့်ဥကြော်စံတာနဲ့အတူတင်ပြပေးပါမယ်ခင်ဗျာ Genocide ဖြစ်နေတဲ့ကိစ္စအတွက်အမွန်တရားဖြန့်ချိနေတဲ့ Facebook ကိုကုလစုံစမ်းရေးကော်မရှင်ကအပြစ်တင်ဆွဲခေါင်းစဉ်နဲ့ Tyler Durden ရေးသားထားတာကို zerohash.com မှာဖတ်ရပါတယ်မြန်မာအခြေအနေဟာ Genocide ဖြစ်နိုင်သလားဆိုတာစုံစမ်းနေတဲ့လူခွင့်ကြွန့်ကျင်သူတွေကအမွန်တရားဖြန့်ချိနေတဲ့ကိစ္စအတွက် Facebook ကိုအပြစ်တင်နေရတာပါဒါ Facebook ပေါ်မှာရေးသားနေရတာကိုထိန်းချုပ်ဖို့လိုအပ်တယ်ဆိုတာပြသလိုက်တဲ့နမူနာကောင်းတစ်ခုဖြစ်တယ်လို့လည်းဆိုပါတယ်။ဒီဝေဖန်ချက်ကို Facebook ကချက်ချင်းမတုံ့ပြန်သေးပေမဲ့မြန်မာနိုင်ငံမှာအမုန်စကားဖြန့်ချိမှုဖယ်ရှားပိတ်ပင်ဖို့လုပ်နေတယ်လို့အစိုးရပိုင်းကပြောခဲ့ပါတယ်။အောက်ကလာတုန်းကတောင်ကျမ်းသူတွေရဲ့တိုက်ခိုက်မှုအတွက်လုံခြုံရေးနှိကုတ်မှုကစတင်ပြီးရိုဟင်ဂျာမွတ်စလင်6သိန်းကျော်ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးနေကြရတဲ့အခြေအနေဖြစ်ပါတယ်။ကုလသမဂ္ဂလွတ်လပ်သောစုံစမ်းရေးကော်မရှင်အဖွဲ့ကောင်ဆောင်အင်ဒိုနီးရှားစစ်နယ်ရုံးဟောင်းမဇူကီဒရုစမန်ကမြန်မာနိုင်ငံလူမှုကွန်ရက်မီဒီယာ Facebook ဟာဒီပဋိပက္ခကိုအဓိကဖြစ်စေခဲ့တဲ့အကြောင်းရင်းတရားဖြစ်တယ်လို့ဆိုပါတယ်ဒရုစမန်ဟာ2017တုန်းကဖီရီလင်ဂါမှာအာဏာပိုင်တွေနဲ့တမျိုးကြားတို့တိုက်ပွဲဖြစ်တဲ့နေရာမှာအရသာ4000ကျော်သေဆုံးခဲ့ရတဲ့အကြောင်းအစိုးရခံစားထုတ်ပြန်ခဲ့တဲ့အတွက်ဖီရီလင်ဂါအစိုးရကပြင်းပြင်းထန်ထန်ဝေဖန်ပုတ်ခတ်တာကိုခံခဲ့ရသူဖြစ်ပါတယ် Facebook ကမြန်မာလူနေမှုဘဝမှာအစိုးရရောပုဂ္ဂလိကပါတကယ်ပြန့်ပြန့်သုံးဆွဲနေတဲ့မီဒီယာတစ်ခုဖြစ်ပါတယ် Facebook ဟာ CNN နံပါတ်ရဲ့နိုင်ငံရေးအတွက်အထောက်အကူဖြစ်နိုင်ပေမဲ့အမုန်းစကားဖြစ်တဲ့နေရာမှာအဆုံးချခံနေရတယ်လို့ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူခွင့်ရေးကိုယ်စားရန်ဟီလီကလည်းဆိုပါတယ်မွတ်စလင်တွေကိုဝေဖန်တဲ့နေရာမှာထင်ရှားတဲ့မြန်မာဖုန်တော်ကြီးဦးဝီရသူဟာတရားဟောခွင့်ပိတ်ပင်ခံနေရရကစနေနေ့ကပြန်လည်ထွက်ပေါ်လာပြီးသူ့ရဲ့မွတ်စလင်ဆန့်ကျင်ရေးနဲ့ဒီခိုင်းပြည်နယ်အကြမ်းဖက်မှုကဘယ်လို့မှမပတ်သက်ဘူးလို့ဆိုလာပါတယ်။ဥရသူရဲ့အကောင့်နဲ့ပတ်သက်လို့ပြီးခဲ့တဲ့လကမင်းမြန်ခဲ့ရမှာတော့အမုန်တရားဖြန့်ချီသူတွေကိုပိတ်ပင်တာလူအရင်လုံးဝတတ်မြစ်တာကိုလုပ်နေရလို့ Facebook ကပြောကြခဲ့ပါတယ်ဆိုတဲ့အကြောင်းရေးသားထားပါတယ်ခင်ဗျာ။ Asia Times Online မှာ David Scott Mediation ရေးသားထားတဲ့ဆောင်းပါးကိုကောက်နှုတ်တင်ပြပါမယ်။အခုသတင်းပတ်မှာပြုလုပ်တဲ့ကုလသမဂ္ဂလူခွင့်ရေးကောင်စီညီလာခံမှာမြန်မာစစ်တပ်ကရိုဟင်ဂျာမွတ်စလင်တွေပေါ်ဆန့်ကျင်တဲ့လုပ်ရည်တွေနဲ့စချင်းပြည်နယ်နဲ့ရှမ်းပြည်နယ်အတွင်းပြုလုပ်နေတဲ့ထိုးစစ်ဆင်တိုက်ခတ်မှုတွေပေါ်အနောက်နိုင်ငံတွေရဲ့ပြစ်တင်ဝေဖန်တာတွေတော်တော်ညံနေပါတယ်။ကုလသမဂ္ဂရဲ့အချက်အလက်စုဆောင်ရေးအဖွဲ့ဖြစ်တဲ့ FFM ရဲ့ဥက္ကဋ္ဌကအင်ဒိုနီးရှားနိုင်ငံရှေ့နေဂျိုဟောင်းမာဇူကီဒါရုစမန်ကခြေရာခံလို့ရနိုင်တဲ့တဲလွန်စာအထောက်အထားတွေကိုဖျက်ဆီးပစ်တဲ့အနေနဲ့တချင်ကရိုဟင်ဂျာတွေနေထိုင်ခဲ့တဲ့ကြေးရွာတွေကိုဘူဒိုဇာနဲ့ထိုးပစ်နေတာဂျိုရူကနေရိုက်ထားတဲ့ဓာတ်ပုံတွေမှာတွေ့ရတယ်လို့ပြောဆိုပါတယ်။ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလူခွင့်ရေးအထူးကိုယ်စားလှယ်မစ္စယဟီရီကတော့ရိုဟင်ဂျာပြည်ထနာကိုစုံစမ်းစစ်ဆေးဖို့နဲ့တပ်တွေကအထောက်အထားတွေကိုစုဆောင်းဖို့အတွက်ကော့ဆက်စ်ဘဇားမှာ၃နှစ်ရုံးဖွင့်လှစ်ဖို့အတွက်အဆိုပြုခဲ့ပါတယ်။ဂျနီဗာညီလာခံမှာ FFM အဖွဲ့နဲ့ယန်ဟီလီတို့အစီရင်ခံစာတင်ပြတဲ့တနေ့ထဲမှာပဲနိုင်ငံတကာလူချင်းချမ်းသာ권အဖွဲ့ကြီးကရခိုင်ပြည်နယ်မောင်းတောမြို့နယ်အတွင်းကျေးရွာတွေကိုဘူဒူဇာနဲ့ထိုးပစ်နေတဲ့အကြောင်းနဲ့ရှင်းလင်းထားတဲ့နေရာတွေမှာသူတို့ခေါ်ရစစ်အခြေစိုက်စခန်းတည်ဆောက်နေတဲ့အကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါတယ်။နေစည်းမချဆရာဝန်များအဖွဲ့ကလည်းလူတေဆုံးမှုခန့်မှန်းစီရင်ထုတ်ပြန်ခဲ့ရမှာပြီးခဲ့တဲ့နှစ်ဩဂုတ်လ25ရက်နေ့ကနေစက်တင်ဘာလ24ရက်နေ့ကြာပြုလုပ်ခဲ့တဲ့နေမြေရှင်းလင်းရေးစစ်ဆင်ရေးတွေအတွင်းမှာလူပေါင်း 9,400 တေဆုံးခဲ့ရပြီးအကြမ်းဖက်ခံရမှုကြောင့်တေဆုံးရတာကခန့်မှန်းကြီး 6,900 လောက်ရှိမယ်လို့ဆိုပါတယ်မြမအစိုးရကတော့ဒီထုတ်ပြန်ချက်တွေကစစ်ပျက်စရာကောင်းပြီးတော့ခြေခြေမြေ့မြေ့မရှိဘူးဆိုပြီးတော့ပယ်ချခဲ့ပါတယ်ရခိုင်ပြည်နယ်အတွင်းမှာတိစောက်မှုလုပ်ငန်းတွေပြပန်းခတ်လှုပ်ဆောင်နေကြတာဖြစ်ပါတယ်လမ်းအစ်စ်တွေက
ကျက်စစ်တအားပေးစီမံကိန်းနေဂျပန်ရဲ့အထောက်ပံ့နဲ့ကျောင်းတိစောက်တာတွေလုပ်ကင်နေကြတာဖြစ်တယ်လို့အစိုးရမီဒီယာတွေကဖော်ပြပါတယ်။လူခုနှစ်သိန်းလောက်နေဆက်ကိုဖျက်ပြီးတော့ထွက်ပြေးခဲ့တာရိုက်တာသတင်းဌာနကဖော်ထုတ်ခဲ့တဲ့လူတွေအစုလိုက်ပြုံလိုက်တပ်ဖြတ်မှုမှာလုံခြုံရေးတပ်ဖွဲ့ဝင်တွေပါဝင်ပတ်သက်နေတဲ့ဖြစ်ရပ်တွေကတော့ဘာမှအတိအမှတ်ပြုပြောဆိုတာမျိုးမရှိပါဘူး
ဒီကိစ္စကိုတပ်ဖြတ်မှုကာကွယ်ဟန်တာရဲ့ရုံးရဲ့အကြီးအကဲအက်ဒမန်ဒီရင်းကတော့ရိုဟင်ညာတွေဟာမြန်မာနိုင်ငံအတွင်းမကြုံစဖူးရရက်ဆက်ဆက်ပြုမူတာခံရတဲ့အတွက်ကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခဲ့တာဖြစ်တယ်လို့ပြောပါတယ်ရိုဟင်ညာတွေနေရာကိုပြန်နှံ့အောင်အခြေအနေတွေဖန်တီးပေးတဲ့နိလန်နဲ့ပြဿနာကိုဖြေရှင်းဖို့အရေးဟာမြန်မာနိုင်ငံအပေါ်မှာပဲမူတည်ပါ
VOA ကြာတာရင်းနေမနေ့ဖက်စီစဉ်နေဆက်လက်ထုတ်လွှင့်နေပါတယ်အခုတော့အင်္ဂလိပ်စာသင်ခန်းစာကိုလေ့လာကြပါမယ်မနေ့ခင်းတိုင်းနားဆင်နေကြအမေရိကန်အီဒီယန်တုံးအင်္ဂလိပ်စာသင်ခန်းစာတွေကိုဒေါ်လာလာတန်းကစီစဉ်တင်ဆက်ပေးနေတာဖြစ်ပါတယ် To get on someone's nerves. Kipari, Salumbanga, T-O-2, G-E-D, get, to get ga, kuhugo, pisida, O-N-O-N-A, apoma, S-O-M-E, O-N-E, apostrophe S, someone's ga, lududiawe, N-E-R-V-E-S, nerves ga, ayung jodri, suro, sakwai kunye, lunga, dibega, lududiawe, ayung jodri, oma, yausida, bo. ဒီရင်ဆိုတဲ့ဒီဝိုက်ဒီပဲကလေဒီနေရာမှာရှိပါတယ်လူတူတယောက်ရဲ့အာယုံကြောကိုသွားပြီးအနှောက်ရှက်ဖြစ်တဲ့ဆိုရင်ဒီလူလောက်တာစိတ်တူစရာမျက်စိနှောက်စရာစိတ်အနှောက်ရှက်ဖြစ်စီတာကိုဆိုလိုတာဖြစ်ပါတယ်ဒီသုံးရပတ်တယ်လို့ဂျော့ဂျ်ဝုဒ်ပြည့်တဲ့ဥပမာကတော့ His loud singing gets on my nerves. I'm going to tell him to stop. သူအတန်ကြီးနဲ့ချင်းအော်ဆိုနေတာကို His loud singing gets on my nerves. I'm going to tell him to stop. To get on someone's nerves. ဒါကတော့မနက်ခင်းအင်္ဂလိပ်စာသင်ခန်းစာကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်အခုတော့အပတ်စဉ်မြန်မာပြည်တုံးသက်ချက်အစီအစဉ်ကိုတင်ဆက်ပါတော့မယ်မြန်မာနိုင်ငံကအာဏာရှိသူတချို့ကို ICC လို့ခေါ်တဲ့နိုင်ငံတကာပြစ်မှုဆိုင်ရာတရားရုံးမှာတင်ပြီးတော့စစ်ဆေးအရေးယူနိုင်မယ့်အလားအလာမရှိဘူးလို့နိုင်ငံတကာဥပဒေနဲ့လူခွင့်ရေးဥပဒေပါရဂူလေးဖြစ်နိုင်ငံတကာတက်သူတွေမှာနှစ်ပေါင်းများစွာပမောက္ခဖြစ်တာဝန်ထမ်းဆောင်ခဲ့သူလည်းဖြစ်တဲ့ဒေါက်တာမြင့်ဆန်ကတုံးသက်လိုက်ပါတယ် ဟုတ်ကဲ့ဥပဒေကြောင်းကတော့ရှင်းပြပါမယ်။မြန်မာပြည်ကအပြည်ပြည်ဆိုင်ရာဥပဒေဆိုတာပြည်တွင်းဥပဒေနဲ့မတူပါဘူး။ပြည်တွင်းဥပဒေမှာတောင်မှ အာနာရှိတဲ့လူတွေငွေရှိတဲ့လူတွေအမေရိကန်ဖြစ်ဖြစ်ရုရှားဖြစ်ဖြစ်လာအိုဖြစ်ဖြစ်အမေနဲ့အများတော့ဘာသာကလူးလော့ဘယ်လိုပင်ပြောဆိုတယ်လဲသူကြီးဥစားမှာကြည့်ပြီးတော့အပြည်ပြည်ဆိုင်ရာဥပဒေမှာဟိုအန်ဖော့စ်လို့ပေါ်ဆိုတာမက်ကနစ်ဇမ်နော်အကောင့်တေဖို့ဖို့အရေးကြီးဖို့မက်ကနစ်ဇမ်မှာပြည်တွင်းဥပဒေတွေပို့ပြီးတော့ရှုပ်ထွေးပါတယ်ရှုပ်ထွေးခက်ခဲပါတယ်ဘာဖြစ်လို့လဲ
Sanya Yazu Yung Statue Ubdeku Lama Yetu Ma Ba Sin Eri Yema Yetu De Nangandi Ye Hong Zong De Damo E Nangaya Sit Sitari Damo Sibu Jyoti Go Yeyu Nangakibare
မြန်မာနိုင်ငံဟာအဲ့ဒီဟို International Criminal Code Statute ကိုလုံးဝလက်မထိုးခြင်းမရှိပါဘူးလက်မလည်းထိုးမှာမဟုတ်ပါဘူးဦးချောင်းသာအလုပ်လုပ်နေတဲ့အမေရိကန်နိုင်ငံကလည်းမထိုးပါဘူးတရုတ်ကလည်းမထိုးပါဘူးကျွန်တော်အမှန်မှန်မဟုတ်ဆိုရင်ရုရှားကလည်းမထိုးပါဘူးအိန္ဒိယကလည်းမထိုးပါဘူးအစ္စရေးကလည်းမထိုးပါဘူးဟုတ်တော်လေလုံချုံရေးကောင်စီက refer လုပ်ရင်တော့မထိုးတော့လေ indictment လို့ခေါ်တဲ့အရေးယူမှုတစ်ခုဖြစ်နိုင်တယ်အဲ့ဒါကျွန်တော်ပြီးတဲ့တရားဥပမာတော့ရှိပါလိမ့်မယ်ကျွန်တော်ဦးကျော်ကန္တာကနကင်ညာပြောတော့လဲကင်ညာကိုကျွန်တော်သိမသိဘူးကျွန်တော်သိတာက South Sudan လို့ခေါ်တဲ့ဟုတ်ဆူဒန်ဆူဒန်ဟုတ်ကဲ့ Omar Bashir ဟုတ်ကဲ့ Omar Bashir Omar Bashir ဟာကျွန်တော်သိသလောက်ဆိုရင်ဆူဒန်နိုင်ငံဟာ International Criminal Court Statute ကိုထိုးထားတိုးတော့လဲအဲ့ဒီ International Criminal Court Statute Prosecutor အဓိကဆွေးကြဘာမှလို့ပြောရင်တော့ဆွေးကြကအာဂျင်တီးနားနိုင်ငံဟာပါသူကဒီမောင်ဟာ crime against humanity genocide ပါလာတော့မသိဘူးတိလွန်နေဆိုပြီးတော့ဆွဲတာကိုကုလသမဂ္ဂလုံခြုံရေးကောင်စီထိတင်တယ်လုံခြုံရေးကောင်စီမှာတင်တော့ဒီဟာကျွန်တော်မှတ်မိသလောက်ပြောရမယ်ဆိုလို့ရှိရင်တရုတ်ပြည်သူတပ္ပတနိုင်ငံနဲ့ရုရှားနိုင်ငံကကန့်ကွက်မယ်မပြီးတော့လုံခြုံရေးကောင်စီနဲ့ဆုံးဖြတ်ချက် approve တော့လေခွင့်ပြုချက်ကိုယူပြီးဒီ Mr. Omar El Bashir ကိုဖမ်းဝရမ်းထုတ်ပါတယ်အဲ့ဒါလွန်ခဲ့တဲ့6နှစ်9နှစ်ကဘာမှမဖြစ်ဘူးကျောင်းအာဖရိကနိုင်ငံဟာအဲဒီ ICC International Criminal Court Statute ဥပဒေကိုလက်မှတ်ထိုးထားတာဖြစ်ပါလေ။လွန်ခဲ့တဲ့နှစ်နှစ်လောက်ကတင်ပါလေ။ဒီဒီဘာခေါ်မလဲ။အဲ Omar Bashir ကျောင်းအာဖရိကနိုင်ငံဘောတော့ဖမ်းစီဆိုပြီးတော့ ICC Prosecutor ကပုတ်ပို့တယ်။ဒီကျောင်းအာဖရိကတရားသူကြီးကဖမ်းမိန်ဝရမ်းကိုထုတ်ဖို့လုပ်နေဆဲဆဲအဲ့လိုမလုပ်နိုင်ခင်မှာ Omar Bashir ဟာကျောင်းအာဖရိကနိုင်ငံထွက်သွား။အခုရက်ထိလည်းသူအေးချေပါတူတူပြောရင်အဲ့တော့ရှင်းရှင်းပြောပါမယ်ဒီအမှုကလုံခြုံရေးကောင်စီကိုရောက်ဖို့ဟာတရားပုံပုံရင်နှစ်ပုံလောက်ပဲရှိပါတယ်ဟုတ်ကဲ့ဆရာကျွန်တော်ရောက်ပြီတိုင်အောင်တရားကျွန်တော်ပြီးပြောပြတယ်တရားပုံတပုံမှာတရားရာဂိန်းလုံးပေးကြတာကရုရှားနဲ့တရုတ်ကဗီဒူအာနာနဲ့ပယ်ချမယ်တခြားနိုင်ငံတွေကလည်းပယ်ချမှာဒါလည်းဘလို့မှဒီဥပဒေကြောင်းရာကိုနိုင်ငံကြီးသဘောတရားကိုဘလို့မှဖြစ်နိုင်တဲ့ကိစ္စလို့ကျွန်တော်ဆိုချင်ပါတယ်နောက်တစ်ခုကလူခွင့်ရေးချိုးဖောက်မှုနဲ့နိုင်ငံတိုင်းကိုနိုင်ငံရေးအဖွဲ့အစည်းတွေကပြောဆိုဝေဖန်လာကြတဲ့အခါမှာတစ်ဖက်ကတော့နိုင်ငံရဲ့အချုပ်အခြာအာဏာပိုင်ဆိုင်မှုကိုအကြောင်းပြပြီးတော့ကာကွယ်တတ်တယ်လို့ယူရတယ်။ဆိုတော့တနည်းအားဖြင့်ပြောရင်နိုင်ငံတကာသတ်မှတ်ထားတဲ့လူခွင့်စံနဲ့နိုင်ငံတကာနိုင်ငံရဲ့အချုပ်အခြာအာဏာစင်ပြန်ရတဲ့သဘောထိတိုက်တွဲသဘောလေးတွေ့ရတတ်ပါတယ်။အဲ့ဒီသဘောကိုဆရာဘယ်လိုအဲ့ဒါတော့ပြောရင်ကျွန်တော်ပြောတာအလုံးကကျွန်တော်အနေနဲ့ရေရှည်နိုင်ဝက်တနာကြီးကျွန်တော်အခြေချက်ပြောနေပါလေ။ဒီလူခွင့်ရေးနဲ့ခုပြောနေတဲ့အချုပ်အခြာအာဏာပိုင်မှုတော့နိုင်ငံတနေငံရဲ့အချုပ်အခြာနိုင်ငံဆိုတဲ့အယူဆကောပဲအနောက်နိုင်ငံယူဆပဲ Treaty of Westphalia လို့ခေါ်တဲ့1648ခုနှစ် Treaty မှာဒီနိုင်ငံတွင်းမှာကိုမင်းကိုချင်းတို့ကတရားပြပနိုင်ငံတွေကဝင်ဆက်စရာမလိုဘူးဆိုတာအဲ့ဒီရေဘူးရအချက်ဒီမတိုင်နိုင်ရှိပါလေကျွန်တော်ရေဘူးရအချက်ပြည်ပဆိုင်ရာဥပဒေမှာ1648ခုနှစ်ဥရောပနိုင်ငံတွင်းချုပ်ဆိုတဲ့ Westphalia သာချုပ်ကတင်ပေါ်လာတာဒါပေမဲ့ဒီကုလသမဂ္ဂအတွင်းမှုကြိုတိုင်နော်ဒီဒီဥတ္တနာထားလိုက်တာကျွန်တော်မှတ်မိတော့ဆိုဘူထရော့စ်ကာလီနောက်ပြီးတော့ကိုဖီအာနန်သူအားလုံးကအချုပ်အခြာအာဏာပိုင်ဆိုတာ limitless မဟုတ်ဘူးအကန့်အသတ်ရှိတာမဟုတ်ဘူးကိုယ်နိုင်ငံကိုယ်နဲ့ကျွန်တော်ဒီခုနရိုင်းရိုင်းကလေးပဲပြောပါပြောရင်ပါလေကလေးတငယ်တယောက်ကျွန်တော်မိတ်ဆွေရဲ့ပါလေးတယောက်ကသူ့ရဲ့ရှေ့မှာအပေါ်ဆုံးနေလဲဆက်တော့မင်းဘာလို့အပေါ်ဆုံးတာလဲကျွန်တော်ဆိုတော့သူကပြန်ပြောတာငါအိမ်ငါပေါက်တာနင့်အိမ်ပေါက်တာမဟုတ်ဘူးတဲ့အဲ့တော့ခုလေနိုင်ငံတွေကငါအိမ်ငါလုတာကျွန်တော်ဘယ်နိုင်ငံရဲ့လို့ဆိုလိုတာမဟုတ်ပါဘူးနော်အမေရိကန်ပါဝင်ဒီ sovereignty ဆိုတာကိုလိုရင်းပြောတာပဲဒါပေမဲ့ sovereignty ဆိုတာကျွန်တော်မှတ်မိတယ်ဘူထရော့စ်ကာလီလည်းပြောတယ်ကိုဖီအန်နန်လည်းပြောတယ်ဒီလူမျိုးပြုတ်ပြုံတပ်ဖြတ်နေတဲ့ရင်နော်ကင်ဂိုဆိုက်လုံနေရင် crime against humanity လုံနေရင်ငါနိုင်ငံကိုပြည်တွင်းရေးကိုဝင်မဆွတ်နဲ့ဆိုပြီးတော့အကြောင်းပြချက်နဲ့ပြောလို့မရဘူးအဲ့ဒါအကြောင်းပဲ RTP ပေါ်လာတာပဲအဲ့ဒါအကြောင်းမို့ပဲဒီဒီတနည်းအားဖြင့် sovereignty ဆိုတာ thank you ရဲ့အစိုးရဟာကျွန်တော်ရေဘူးရအဖြစ်ပြောနေတာပါနော်ဟိုကဘာမှာ193နိုင်ငံရှိပါတယ်အနည်းဆုံးပြည်သမတာထွက်နေတယ်အဲ့တော့အစိုးရအတိုင်းအစိုးရအတိုင်းဟာ193နိုင်ငံစလုံးဟာ theory on paper အရတော့ကိုနိုင်ငံသားတွေပေါ်မှာအချုပ်အခြာအာဏာတရကိုနိုင်ငံသားတွေကိုကာကွယ်ဖို့ responsibility ရှိတယ်ဆိုပြီးတော့ပြည်ညညထဲ2005ခုနှစ်ကပြောခဲ့တာပါအဲ့ဒီမတိုင်ခင်ကကျွန်တော်ပြောတော့လဲကျွန်တော်အနေနဲ့ပညာရှင်တရားဥပဒေပညာရှင်တယောက်အနေနဲ့စိတ်ဝင်စားတော့လဲလူသားတယောက်အနေနဲ့ကတော့ဒီခါကျတော့ I am skeptical ပြီးတော့
ตอนนี้เนี่ยเปลี่ยนไปแล้วไม่ต้องมีเส้นเนี่ยเปลี่ยนเลยเปลี่ยนเลยดียูซ่าฮะยูโกสลาเวียเนี่ยรวันดามาทั้งกุลยากุเซงอากุเนี่ยกุเซลีกุเซงอากุเนี่ยก็ลุงยูเปลี่ยนกูนะเจนโนไซด์ลงมาลุงยูเปลี่ยนลงมาต้องไม่รู้จะมาเปลี่ยนเปลี่ยนต้องเลยเจนโนไซด์ลงมาเนี่ยเนี่ยกูจีบีโร่ปีบีซายอ่ะเนี่ยจะมาพูดวิเคราะห์กูรับตั้งแต่กาติดตีกันตรงเด็กอ่ะ ที่ทำกันอะไรกันลูกน้องในงานนี้อายุสักลูกเราเปลี่ยนลูกไม่ยาวบาลูรุ่งสุดเราแต่กับบาลูงานในงานท้องน้องนี่อ่ะที่นี่ที่นี่เพื่อนเรามาทัวร์เราเปลี่ยนเราแต่เป็นเนี่ยเอร่ากูอาการเทพโพจีเนสุยนอเลยสายพวกมาไปชินีเราเรามาคิดดูอาการเทพพาวุสุราเลยบีบีสัญญาณอุบลีฮะบีบีสัญญาณในงานเย่เจี๊ยเจี๊ยด้วยวัวว่ายด้วยนาดาชีเลยบีบีสัญญาณเลี้ยป้าจีนเลี้ยรามุลูที่กิจอะไรอาจารย์กูเว เลยเนี่ยเนี่ยเปลี่ยนเลยอะไรพิสัมบูรณ์เลยจังหวะเทมาร์เลยแล้วอู้จอดันมีเรื่องมีกงตัวชูจังหวะอันนี้ตรงนั้นตัวว่าดีที่ดีเลยจังหวะเทมาร์เลยใช่จังหวะนั้นส่วนคู่ไม่ยิ่งมาดีเนี่ยมาสิ่งเด็กกับเบงกลาเทศเนี่ยจะมามอบไลซ์ส่วนตัดไฟขัดทาร์เอาไปกันกันเดี๋ยวสุดก็ในงานเนี่ยไม่มากกว่ากูเชื่อสิ่งอยู่ลุงยองลูกเดนเอาไปร้อยมาไอ้กาสิ่งเด็กกูไปมาทาร์เลยที่กี้จะเป็นในงานกันกันเดี๋ยวนั้นเป็นสิบวันก่อ
လားဟုတ်တယ်ဟဲ့လားအဲ့ဒါကိုဘယ်တော့မှပါလိုက်တာကျွန်တော်မသိတော့ပါဘူးနှခါပြန်ပြောပါမယ်ကျွန်တော်မသိပါဘူးဒီကန်ကွက်တဲ့ဖစ်တက်ချတဲ့ကန်ကွက်တဲ့ပြည်နယ်ကဥကြောတန်းကပြောမှကျွန်တော်အခုကြားပါလေဒါပေမဲ့အဲ့လိုပြောရရင်အခုခါတိုင်းဘလောက်ခါတိုင်းလည်းရှိမှာပဲဒါကခါတိုင်းလည်းဘာလို့တိုးချလဲဒါရှင်းနေတာလေအခုဒီလိုဘင်္ဂါလီရိုဟင်ဂျာမတုံးရဘူးဆိုတဲ့စကားကိုသုံးပြီပြီနော်ဒါမို့လို့မြန်မာနိုင်ငံတွင်းနေထိုင်ရင်ဒီအစ္စလမ်ဘာသာကိုးကွယ်သူများဟိုဘက်ကတိုင်းနဲ့ချီတော်တော့ဒါတန်ရှင်တော့ရှိတော့မြန်မာနိုင်ငံဘက်ကဆိုရဘက်ကစစ်တပ်ချလာတာဒါဆရာဦးကျော်တန်းကပြောတယ်လို့ပဲဒါသူ့ရဲ့ချုပ်ချာအာဏာပိုင်အတွက်မှရှိတာပဲစစ်တပ်ကိုချလာစစ်တိုက်ဖို့လည်းချလာမဟုတ်ဘူးကျွန်တော်ပြည်တာဒီအဝင်အတွက်ကိုကာကွယ်ဖို့ချလာတယ်ဖြစ်ပါလိမ့်မယ်ကတချလာဘာရွေချက်နဲ့ချလာလဲအီဂျစ်နိုင်ငံမှာ969ခုနှစ်စစ်ပွဲကိုပြောရင်စစ်တပ်တွေအများကြီးချတယ်ချရုံနဲ့မကပြန်ပြေးရေးတပ်ဖွဲ့တွေကိုထုတ်ပေးထွက်ခိုင်းတယ်ဆိုတော့ဒါကအီဂျစ်မှာတိုက်ဖို့ရွေချက်မရှိတော့မှတိုက်ဖို့ရွေချက်ရှိတဲ့ကျုံအချက်တွေကိုအီဂျစ်သမ္မတနာဆာဒါအဲ့ဒါကိုပြန်ပြောနေတာပါတခြားနိုင်ငံကဖြစ်တဲ့ကိုပြောတာပါဘာမှပြင်းနဲ့တူတယ်လို့လုံးဝမဆိုလိုတာပါမဟုတ်ပါဘူးပြောလို့ဒီလိုဣဒရေယာစတိုက်တာပဲအဲ့တော့အဲ့လိုအခြေအနေမျိုးလုံးဝမဟုတ်ဘူးပမာနဲ့ဒီမလာတက်ရှာလုံးဝမဟုတ်ဘူးအဲ့တော့ခုကျော်တန်းတာမေးတဲ့မေးခွန်းကိုဖြစ်ရင်ဒါဒီတစ်ခါတော့ပမာနဲ့ငါအစိုးရရဲ့ကိုယ်နေစမ်းမှာစစ်တပ်ချမှုတုံ့ပြန်ကူးမြင့်မှုဆိုတာကအခြေအနေကလောက်တာကိုမှန်ပါတယ်သူတို့ကန့်ကွက်တာလားသူတို့ဘာသာကန့်ကွက်တာပေါ့ဒါမှမဟုတ်မြန်မာနိုင်ငံမှာဒီကံရဥပဒေရအကိုပဲကိုယ်နေစမ်းမှာဒါလင်းစစ်တပ်တိုးချက်ချမြင်တာအလုံးစုံရေးကိုပေါ်လို့ညလေးတပိုးပြီးလောက်ဆောင်မှုဒါဟာတော့ဒီဒီဇိုင်းဥပဒေအရညီလေးလို့ရပြဖြစ်တယ်လို့ကျွန်တော်ဖြေချင်ပါတယ်။ဒါကတော့ဥကျော်စံတာစီစဉ်တင်ဆက်တဲ့မြမအရေးသုံးသက်ချက်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာ။အခုဆက်လက်နားဆင်ရမယ့်အပတ်စဉ်ကဏ္ဍတစ်ခုကတော့သူယုံကြည်ရာစီစဉ်ဖြစ်ပါတယ်။အခုတစ်ပတ်အစီအစဉ်မှာတော့ရန်ကုန်မြို့ကကိုလင်းလင်းထွန်းဘာကိုယုံကြည်တယ်လဲဆိုတာကိုနားဆင်ကြရပါမယ်။မတ်မိုးဖြူကစီစဉ်တင်ဆက်ထားပါတယ်ခင်ဗျာ။စေတဲ့မှာအကျုံးမျိုးယုံကြည်မှုမျိုးရှိခဲ့ကြပါလေ။အတက်ရလာပြီးဖြစ်ကျင်တဲ့အကြောင်းအရာတွေကိုစေကူးယူနေကြပါလို့ပါလေ။ကလေးဘောကအဲ့ရောက်ပုံရတဲ့ကအကြောင်းအရာတွေကိုအမှန်တကယ်အပြင်းမှာစေကူးနဲ့ပါဝင်ခဲ့ကြပါလေ။ကတော့ဆောင်းရရဆက်ကောင်းနေတိုင်းလဲစေကူးနဲ့ယူတော့ခဲ့ကြပါလေ။ဘာဖြစ်လို့လဲဆိုတော့ကလေးဘောရဲ့အတိညာပုံရနေတဲ့ကအတိုင်းကအပြင်းမှာတကယ်ဖြစ်လာမှာလို့ယုံကြည်နေလို့ပါ။ကျွန်တော်တို့အတန်နဲ့ကြီးမြင့်လာတာနဲ့အတိတ်တွေယုံကြည်ရလေးစိတ်ကူးရလေးပြောင်းလဲခဲ့ကြပါလေ။ချက်တန်းရတဲ့ပုံဝင်ရဲ့အခြေအနေကြောင့်တောင်းနဲ့တောင်းယုံကြည်မှုတွေမတူညီပဲစိတ်ကူးတွေဖြစ်ချင်တာတွေပြောင်းလဲသွားကြပါလေ။တချို့ကငယ်စဉ်ကလေးကစိတ်ရဲ့ယုံကြည်ရတဲ့ဖြစ်အောင်ကြိုးစားခဲ့ကြပြီးတချို့ကတော့ယုံကြည်ရတဲ့ဖြစ်အောင်ကြိုးစားနေနေမရှိတဲ့သူတွေအများကြီးပဲ။ယုံကြည်ရအောင်ကြိုးစားပြီးဖြစ်စည်းသွားတဲ့သူတွေလည်းအများကြီးပဲ။ကိုယ်တန်တဲ့အလို့ချပြီးဘာတွေဖြစ်လာမလဲလို့ညွှန်လင်းခဲ့ကြသလိုမဖြစ်လာရင်ရည်စုံရတာကြောင့်တတ်ကြပါလေ။လုံငယ်တဲ့ဆက်စနစ်တစ်ခုဆိုတော့ကျွန်တော်ယုံကြည်တာတစ်ခုတည်းဖြစ်ရမယ်ဆိုတဲ့အစဉ်နဲ့နောက်လည်းမကြည့်ပဲနဲ့ရှိဦးတာဆက်လက်ရှောင်လိုက်ပါလေ။
ဒါလို့ခက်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 ပါပြီဖြစ်ကိုပြည့်နေစိတ်နဲ့အားလုံးကိုဆက်ဆောင်နိုင်မယ်ဆိုတဲ့စိတ်နဲ့ရုံရုံချစ်ချစ်နဲ့ကျွန်တော်ဖြတ်တန်းခဲ့ဘူးပါလေအချိန်ကြီးနဲ့လက်ကြခဲ့ပါလေအချိန်ကြီးကျွန်တော်စူးစမ်းပြီးတော့ရှောင်းလိုက်ခဲ့ပါလေအချိန်တစ်ခုကြာလာတဲ့အခါမှာမိမိရဲ့စိတ်နဲ့ပုံရိပ်ဖြစ်ခဲ့တာတွေကိုပြန်ကြည့်တော့မှန်ရင်းနဲ့အရာထိခဲ့တဲ့အရာတွေပုံများနေတာ
ဒီကြောင့်ကိုရပါတယ်။ငါတင်ချင်မှာကိုယုံကြည်ရတာကံကိုလေးမထားခဲ့ပါဘူး။ကံကိုယုံကြည်တဲ့သူတွေရှိလို့ကံကိုမယုံကြည်ဘဲနဲ့ဆောင်ရွက်နေတဲ့သူတွေအများကြီးပါတယ်။တချို့တော့သူတွေဟာစိတ်ရည်ယုံကြည်အောင်ပေါ်ဆောင်နေတဲ့အောင်မြင်မှုတွေနဲ့အမြင်တော့ရောက်ခံကြတယ်လို့တချို့ကတော့ဘာမှဖြစ်မလာဘဲနဲ့ဘောရီပြန်နေပါကြတာကံကြောင့်အများကြီးသက်ဆိုင်ပါတယ်။အဲ့ဒါကိုလည်းကိုယ်တိုင်ကြုံရင်
ဒါပေမဲ့လည်းအကြောင်းညာနဲ့ဖြစ်ချင်တဲ့အရာကြောင့်မိမိယုံကြည်ရတဲ့လူဆောင်ရလို့လူတပေါ်များသောဆုံးဆုံးနေရတယ်လို့လူပေါ်များသောလည်းကောင်းမွန်တဲ့ဘဝကိုပတ်ဆိုင်နေရပါတယ်။အကောင်းဆုံးကတော့မိမိတို့စိတ်ဓာတ်ယုံကြည်ရတယ်ကိုခံကြည့်တဲ့အခါမှာစိုးကျိုးတွေလည်းကောင်းကျိုးတွေပို့ပြီးဖန်တီးနိုင်မယ်။တွေးတောနိုင်မယ်၊စိုးပြနိုင်မယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေပါတယ်။မိမိစိုးပြမှ
ဒီချိုးစိတ်ကြံစားမှုတွေကိုရှိတဲ့အញ្ញံတန်တို့မှာလည်းအားလုံးကြောင့်ဇာတ်လက်တွေရဲ့ဆုခဲ့ကြပါလေ။ဘာတွေပဲဖြစ်ဖြစ်ပါကျွန်တော်တို့တရားအားလုံးနဲ့အစဉ်ပြေနေပေါင်းစည်းနိုင်တဲ့မိမိစိတ်ကူးတွေညှော်မြင့်ချက်တွေယုံကြည်ရတွေကိုခေါ်မောသွားပေါ်ဆောင်နိုင်ရမယ်ဆိုရင်တော့ဘုရားမှုရဲ့ကြောင့်ပဲကလေးအေးချမ်းတဲ့ဘုရားတွေပိုင်ဆိုင်နိုင်မှာပါ။တရားတဲ့ဘုရားတွေကိုပိုင်
အပတ်စဉ်တင်ဆက်နေတဲ့သူယုံကြည်ရာကဏ္ဍအတွက်ဘလို့အကြောင်းအရာမျိုးမှမဆိုကိုယုံကြည်ရာလေးတွေကိုပါဝင်ဆွေးနွေးပြဖို့ဖိတ်ခေါ်ပါရစေ။အီးမေးလ်လိပ်စာ burmese@voanews.com ကိုစာရေးပြီးဆက်သွယ်ရမယ့်တယ်လီဖုန်းနံပါတ်ကိုအကြောင်းကြားလိုက်ပါခင်ဗျာ။ကျွန်တော်ပြန်ဆက်သွယ်ပါမယ်။ ဒါကတော့သူယုံကြည်ရာအစီအစဉ်မှာရန်ကုန်မြို့ကကိုလင်းလင်းထွန်းရဲ့ယုံကြည်မှုကိုနားဆင်ကြရတာဖြစ်ပါတယ်ခင်ဗျာ။မရီဂန်ဆိုရရဲ့သဘောထားအမြင်အားပေါ်ကိုတင်ပြပါရောင်းမယ်ခင်ဗျာ။အီရတ်နိုင်ငံဆိုင်ရာအမေရိကန်တာမတ်ကြီးဒေါက်ကလတ်ဆီလီမန်ကကုလရဲ့လက်ထောက်အတွင်းရေးမှုချုပ်အထူးကိုယ်စားလှယ်နဲ့ကုလဖွံ့ဖြိုးတိုးတက်ရေးအစီအစဉ် UNDP ရဲ့ဌာနကိုယ်စားလှယ်လီဆေကန်ဒီနဲ့အတူမကြာခင်ကပဲအီရတ်နိုင်ငံရဲ့နိုင်နီဗာလွင်မြင်ဒေသကနေရာများစွာကိုအလဲပတ်သွားရောက်ခဲ့ပါတယ်။ Islamic အဖွဲ့ ISIS လက်ကနေပြန်လည်လွတ်မြောက်လာတဲ့အီရတ်နိုင်ငံတွင်ကဒေသတွေကိုပြန်ကြရမယ်အကာအကွယ်မဲ့ပြည်သူလူထုအများစုအတွက်အီရတ်အစိုးရကကူညီစောင့်ရှောက်ပေးနေတာတွေထိရောက်မှုရှိစေဖို့အမေရိကန်နဲ့ကုလသမဂ္ဂတို့ပူးပေါင်းကူညီနိုင်မဲ့နီလန်းတွေကိုရှာဖွေဖို့အခုလိုသွားရောက်ခဲ့ကြတာပါ။ဆာရီယာကက်တလစ်နဲ့ချယ်ဒီယန်ကက်တလစ်လူဖွဲ့တွေနေထိုင်တဲ့သမိုင်းဝင်အယ်လ်ဟမ်ဒာနီယာနဲ့ကာရမ်လက်စ်
ဒီနေ့ကျွန်တော်တို့ကအမေရိကန်အစိုးရရဲ့ဂရီကိုထပ်လောင်းတည်ပြုခဲ့ပါတယ်။ ဒီနေ့ထိဆိုရင်အမေရိကန်ပြည်ထောင်စုကဒီစီမံကိန်းအတွက်ထည့်ဝင်ငွေစုစုပေါင်းဒေါ်လာ190.3သန်းကိုပေးအပ်ခဲ့ပြီးဖြစ်ပါတယ်။အဲဒီစီမံကိန်းတွေတဲ့အထူးသဖြင့်နိုင်နေပါလွန်ပြင်ဒေတာရင်းကစီမံကိန်းတွေအတွက်မကြသေးခင်ကလှူဒါန်းတဲ့အမေရိကန်ဒေါ်လာ85သန်းလဲပါဝင်ပါတယ်။ဒုတိယပေးလူမဲ့ထပ်ဆောင်ငွေဒေါ်လာ85သန်းကိုလည်းပေးအပ်ဖို့ပြင်ဆင်နေပါတယ်။ အမေရိကန်အစိုးရကတိုင်းဒေသလူနည်းစုတွေနဲ့လူနည်းစုဘာသာဝင်တွေပါဝင်နန်နီဘာလွန်ပြင်းနဲ့နန်နီဘာအနောက်ပိုင်းကလူအတိုင်းဝိုင်းတွေကိုကူညီမဲ့ပုဂ္ဂလိကအဖွဲ့အစည်းတွေနဲ့အစိုးရမဟုတ်တဲ့အဖွဲ့တွေကိုရန်ပုံငွေပေးအပ်ဖို့လဲစီစဉ်ဆောင်ရွက်လျက်ရှိပါတယ်။အမေရိကန်ဟာ2014ခုနှစ်ကစပြီးအီရတ်နိုင်ငံအတွင်းအိုက်စစ်အဖွဲ့တွေရဲ့အန်ဒီအေကြောက်ရွာပြိပက္ခရှိတဲ့အရက်ကဒေ
ပါတယ် UNDP အဖွဲ့ဟာလက်ရှိမှာ
နန်နီဗာဒေတာတလွားကစီမံချက်ပေါင်း1000ကျော်ကိုပြည်ပြည့်စုံအောင်ဆောင်ရွက်ပေးနေပါတယ်လို့အီရတ်ဆိုင်ယာ UNDP ရဲ့ဌာနကိုယ်စားလှယ်လီစေကန်ဒီကပြောပါတယ်ဒီခီးစဉ်အတွင်းဆိုင်းရီးယားကက်သလစ်နဲ့ချယ်လ်ဒီယန်ကက်သလစ်ဘာသာအခွင့်ခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့တယ်လို့အမေရိကန်ကရန်ပုံငွေတစ်စိတ်တစ်ပိုင်းထောက်ပံ့မဲ့ UNDP ရဲ့တည်ငြိမ်အေးချမ်းရေးစီမံကိန်းတွေကိုကျွန်တော်တို့ထောက်ပံ့ကူညီသွားဖို့တန်ဖိုးထံချမှတ်ထားပါတယ်လို့အယ်လ်ဟမ်ဒန်နီယာဆေးယုံပြန်လည်ဖွင့်လှစ်တဲ့အခမ်းအနားမှာတာအမတ်ဂျီစီလီမန်ကပြောပါတယ်ဒီဆေးယုံဟာ UNDP အဖွဲ့ကပြန်လည်ထူထောင်မပေးခင်တုန်းကISIS တွေသိမ့်ပိုက်လူရထားခြင်းအတွင်းဖြတ်စည်းခံထားရတာလည်းဖြစ်ပါတယ် UNDP စီမံကိန်းမှာဆေးရုံမှာပြန်လည်ထူထောင်ရေးလုပ်ငန်းနဲ့စေဝါဆိုင်ရာနောက်ထပ်လိုအပ်ချက်တွေဝယ်ယူဖို့အမေရိကန်ဒေါ်လာ1.6ထန်ပေးအပ်ဖို့အမေရိကန်အစိုးရကအတည်ပြုထားပြီးဖြစ်ပါတယ်။ဒီဆေးရုံအစားအုပ်ကိုမြင်လိုက်ရတဲ့အချိန်မှာဒီဒေသခံပြည်သူလူထုအတွက်လာမယ့်အနာဂတ်ခရီးဟာပိုပြီးငြိမ်းချမ်းပိုပြီးကြွယ်ဝချမ်းသာလာမယ့်နေ့တွေရဲ့သင်္ကေတတရားဖြစ်နေကျွန်တော်နားလည်လိုက်မိပါတယ
န်ဆိုးရရဲ့သဘောထားအမြင်အာဖို့ကိုတင်ပြလို့ပြပါပြီ။တို့ရရှင်တို့အခုနားဆင်ရတာကတော့အမေရိကန်အစိုးရရဲ့သဘောထားအမြင်သာဖြစ်ပြီးတော့ VOA ရဲ့အာဖို့မဟုတ်ကြောင်းထပ်မံအတည်ပြုပါရစေခင်ဗျာ။ VOA အမေရိကန်အတန်ကနေမနေ့ဖက်အခုလက်ရှိထုတ်လွှင့်ပေးနေတဲ့တနာရီစာအစီအစဉ်ကိုမနေ့၈နာရီကနေ9နာရီထိလိုင်းဒိုမီတာ16 kHz 100.83 ညလိုင်းဒိုမီတာ19 kHz 15.115 လိုင်းဒိုမီတာ24 kHz 12.123ညတို့ကနေပြန်လည်ပြီးတော့ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။ VOA ရဲ့အစီအစဉ်တွေကိုဆက်လက်ထုတ်လွှင့်နေပါတယ်။အခုတော့သတင်းချင်းချုပ်ကိုဒေါက်တာမျိုးသက်ကကြီးညာပေးပါလိမ့်မယ်ခင်ဗျာ။တနက်ကရင်ချမ်းဖက်မှုကိုလွတ်တော်ကနေတိုက်ကြိုင်တွေ့ဖို့အတွက်ပြက်ကွက်ခဲ့တဲ့အတွက်အမေရိကန်နိုင်ငံတဝန်းတောင်းနေချစ်တဲ့ចောင်းသားတွေဟာဗိုလ်တပုနေမှာချီတက်ဆန္ဒပြခဲ့ကြပါတယ်။ចောင်းသားအများပြားကတော်လောက်ပြီး enough is enough ဆိုတဲ့ကြေကြော်တန်တွေအော်ဟစ်ပြီးသူတို့စာတင်ចောင်းတွေကနေထွက်ပြီးဆန္ဒပြတာပါ။ចောင်းပေါင်း3000လောက်မှာဒေတာဆန္ဒချင်းမနဲ့ဆင်နိုင်မှာစဆန္ဒပြတာပါ။လွန်ခဲ့တဲ့တလဗိုလ်တပုနေအဲ့ဒီချိန်ကဖလော်ရီဒါပြည်နယ်ပါကလန်က majority strongman doctors အထက်တန်းကြောင့်မှာတနက်နေ့ပြစ်ခတ်မှုကြောင့်သေဆုံးခဲ့ရသူ18ဦးတွင်ထိမှတ်လုပ်ခဲ့ကြတာဖြစ်ပါတယ်။ Britain နေပေါ်မှာ Russia တချို့ House Sergey Skripal နဲ့တမိဖြစ်သူ Yulia တို့ကို Russia လို့အာယုံကြောထိခိုက်စေတဲ့အစိတ်သုံးပြီးတိုက်ခိုက်မှုဘယ်လိုဖြစ်ပွားခဲ့လဲဆိုတာဖြေရှင်းပေးဖို့အတွက် Russia ကိုတောင်းဆိုခဲ့တာနဲ့ပတ်သက်ပြီးဘာမှတုံ့ပြန်မှုမရှိတဲ့အတွက် Russia တန်အမှုတန်း23ကို Britain ကနေနှင်ထုတ်တာအပါအဝင်အရေးယူတုံ့ပြန်မှုတွေလုပ်လိုက်ကြောင်း Britainအောက်လွတ်တော်မှာဝန်ကြီးချုပ်ထရစ်ဆန်မစ်ကကြေညာလိုက်ပါတယ်။အခုအရေးယူတဲ့အထက်မှာမက်ဂနက်စကီပုံစံဥပဒေကိုပြင်ဆင်မှုတွေလုပ်ပြီးလက်ခံထားတာမို့ရုရှားကလူခွင့်ချုပ်ပေါက်ဒူရီရဲ့ပိုင်ဆိုင်မှုတွေကိုထိန်းချုပ်ခွင့်ရှိတယ်လို့ဗြိတိန်နဲ့ရုရှားနိုင်ငံသားတွေကြားအဆင့်မြင့်အရာရှိချင်းဆက်ဆံရေးအားလုံးဆိုင်ရမှုပါပါတယ်။ဒီထဲမှာဗြိတိန်လာရောက်ဖို့စီစဉ်တဲ့ရုရှားနိုင်ငံခြားရေးဝန်ကြီးဆာဂီလက်ပရော့ဖ်လည်းပါဝင်ပါတယ်။သမဏိနဲ့အလီမီနီယမ်သွင်းကုန်တွေပေါ်မှာအခွန်တင်းကျပ်မယ်လို့သမ္မတဒေါ်နယ်ထရမ့်ကြေညာပြီးကြတဲ့အဆင်မပြေဖြစ်နေတဲ့ Atlantic သမုဒ္ဒရာတစ်ဖက်တစ်ချက်နိုင်ငံတွေကြားကာလကြာရှည်ရှိခဲ့တဲ့ဆက်ဆံရေးကိုထိန်းသိမ်းနိုင်ဖို့ဥရောပသမဂ္ဂခေါင်းဆောင်ဒေါ်နယ်ထက်စ်ကသမ္မတထရမ့်ကိုတောင်းဆိုလိုက်ပါတယ်။သူဆင်နွှဲခြင်းမုံရတဲ့အကုန်သွေးစစ်ပွဲဖြစ်မဲ့အရေးအစားပူးပေါင်းဆောင်ရွက်မှုတွေပိုလှုပ်သွားတယ်လို့ Tax ကပြောပါတယ်။ဒီခိုင်းပြည်နယ်မြောက်ပိုင်းမှာဖြစ်ပေါ်ခဲ့တဲ့ပြစ်ပကံနဲ့ဆက်နွယ်ပြီးမြန်မာတပ်မတော်ကတိုင်းမှုသူကိုအရေးယူထားတယ်လို့ကျူးလွန်သူတွေအဖြစ်နဲ့တန်ရရှိသူ400နီးပါးကိုလည်းဖမ်းဆီးအရေးယူထားတယ်လို့နိုင်ငံတော်တိုင်းပင်ခံယုံညွှန်ကြားမှုချုပ်ဦးစော်ထေကပြောကြားခဲ့ပါတယ်။တရင်ချင်းချုပ်ကိုဒေါက်ကင်မျိုးတက်ကြီးညာပေးခဲ့တာဖြစ်ပါတယ်။အခုမနေ့အတွက်အစီအစဉ်ထုတ်လို့ရမှုကကိုကျော်ကျော်သိန်းဖြစ်ပြီးတော့အတမိုင်းဆိုင်ရာအင်ဂျင်နီယာကတော့ Kelvin Fowler ဖြစ်ပါတယ်။ညနေဘက်6နာရီခွဲကနေ9နာရီထိထုတ်လိုက်မဲ့အစီအစဉ်တွေကိုလိုင်းဒိုမီတာ16 19နဲ့25တို့ကနေတန်လွင့်ပေးမှာဖြစ်ပါတယ် VOE ကိုနားဆင်ကြရတဲ့အတွက်အချူးကျေးဇူးတင်ရှိပါတယ်ခင်ဗျာကဘာအနှက်ကတောတာရှိများနဲ့တကွာမြန်မာပြည်သူပြည်သားများအားလုံးကိုရောစိတ်ပါရှင်လန်းချမ်းမြေကြပါစေကျွန်တော်ဆက်မိုးဝေးပါခင်ဗျာ
This program has come to you from the Voice of America, Washington.